ဒီကျွန်တော်ကောင်းစဉ်ပေးထားတာကစီလုံးမှာတရားတစ်နှစ်မြောက်ကျွန်တော်တို့အမျိုးသားနေပါအမျိုးသားအောင်ပွဲနေပါကျွန်တော်တို့ဒီတရားနဲ့တစ်နှစ်ရှိပြီဒီကျွန်တော်တို့စီလုံးရမယ့်အချိန်ကြာပြီဆိုတာလေးကိုမိမောင်းထုတ်ပြခြင်းတာပါကိုယ်လည်းကျွန်တော်တို့ကြီးစီလုံးနေကြပြီသားပါ။အဲ့ဒါလေးကိုမြေမောင်းထုတ်ပြခြင်းတာပါ။ဒါမနေ့ရဆိုရင်ဒါတောင်အာဖရိကနိုင်ငံကနေပြန်လာတဲ့ဒီလေဗျန်နှစ်စီးကဒီ SM Sudan လေးစိတ်ကိုရောက်လာတဲ့အခါမှာအဲ့ဒီပါစင်ဂျာတွေပါစင်ပါလာတဲ့ပါစင်ဂျာတွေကနေပြီးတော့ခီးတွေကနေပြီးတော့ကိုဗစ်ဆက်လိုက်တာ73ယောက်နေပါ positive တွေ့ပါတယ်။ပြောချင်တာကဒီလူနည်းတွေနဲ့တကဘာလုံးကိုကိုဗစ်ပြန်လာကျွန်တော်တို့ကဒီပထမလှိုင်းတော့အခုလိုစုံစမ်းထောက်လှမ်းတဲ့နေစနစ်တွေနဲ့အခုလိုအလေးတူမသိတဲ့ခါကြတော့တော့အဲ့ဒီဖြစ်တဲ့နိုင်ငံကလည်းဟိုဂျီယူသားနဲ့မကြေညာတော့ကဘာကြီးကမသိလိုက်တာအခုတောင်အာဖရိကကကြေလဲကြေညာမဟုတ်ဘူးတကဘာလုံးကစောက်လဲကြီးရောချက်ချင်းသူ့နိုင်ငံတွေကိုရောက်လာပါပြီဘာဖြစ်လို့လဲဆိုတော့အဓိကကကျွန်တော်ပြောသလိုပဲအဓိကကအလိမ့်ပြန်နေနဲ့ရောက်တာပဲအဲ့ဒါအမြန်ဆုံးရောက်တာပဲဒီလိုနီးနေပဲကျွန်တော်တို့ဒီတကဘာလုံးကိုပြန်သွားတာစဖြစ်တဲ့နိုင်ငံတရုတ်နိုင်ငံနေတကဘာလုံးကိုလိပ်ပြန်နေရတဲ့တဆင်ကုန်ရောက်သွားတာပဲဒါအပြစ်တင်နေခြင်းမဟုတ်ပါဘူးပြောချင်တာကပွင့်လင်းမြေသားစွာနဲ့ဒီအာလုံးပူပေါင်းဆောင်ရွက်မှလည်းဒီဥစ္စာကိုကာကွယ်လို့ရမှာမလိုလားအပယ်နဲ့အသက်ဆုံးရှုံးမှုတွေမဖြစ်ရမှာဒါကိုဆိုလိုချင်တာပါဒါနောက်ထပ်သက်တည်တစ်ခုပဲအနာရှင်များရဲ့မယုံသားမှုတွေမပွင့်လင်းမှုတွေကမဆိုင်တဲ့လူတွေဟောပါအန္တရာယ်ဖြစ်နိုင်တယ်ဆိုတဲ့သက်တည်တစ်ခုပါကျွန်တော်တို့ risk and benefit ကိုအမြဲတမ်းထည့်သွင်းတဲ့အခါမှာဒီအန္တရာယ်နဲ့အကျိုးကျေးဇူးကိုထည့်စင်စားနေရမှာပွင့်လင်းမြင့်သာမှုကအလွန်အမတန်ရေးကြီးတာပါအခုဆိုပဲကြည့်တောင်အာဖရိကနိုင်ငံကဒီခြေလဲခြေညာလိုက်ပေါ့သူတို့လေပြန်နေပိတ်တာမဟုတ်ပါဘူးဒီသူတို့နိုင်ငံသားတွေတော့ဒီ flight တွေကိုသူတို့ပြန်နေလေပြန်နေပြန်သွားနေတယ်ဒါပေမဲ့သူတို့နိုင်ငံသားတွေဥပမာဒီ UK ဆို UK နိုင်ငံသားတွေကိုပေးဝင်တဲ့သူနိုင်ငံတွေကို UK နိုင်ငံသားမဟုတ်ရင်တော့ပေးမဝင်ဘူးပေါ့အဲ့တော့အဲ့ဟာနဲ့သူတို့ဒီ trace စီပြန်လိုက်တော့အခုတက်ဆန် tracing တွေအကုန်အသေးစိတ်ပြန်လိုက်တယ်သူတို့ medicine ကလည်းသေချာခိုင်မာနေပြီဖြစ်တဲ့အခါကျတော့ချက်ချင်းလိုက်လို့မိပါပြီပြီးတော့ဒီလူတွေကိုချက်ချင်း quarantine လုပ်ဒီလူတွေအားလုံးကိုသူနဲ့ contact တွေပေါ့နော် contact တွေကို tracing လုပ်အဲ့လူတွေကို lockdown တွေလုပ်အဲ့လူတွေကို quarantine လုပ်ဒါမျိုးနည်းနဲ့ပြင်ရှင်းမှသာလေမပြန့်အောင်တားလို့ရမှာပါပြောချင်တာကကိုယ့်နိုင်ငံကိုအမြန်ဆုံးမရောက်လာအောင်အချိန်ကိုဝယ်တာပါဟိုအခုဒီကောင်ရဲ့ view ဟာကဘိုင်းအတိုင်းမှာအချိန်ဝေးနေတာမရောက်ဘူးလို့ဘယ်သူမှတားမရောက်ဘူးတနေ့တော့ရောက်ကိုရောက်မှာဒါပေမဲ့အချိန်ဝေးမယ်ဟိုမြန်မြန်ဆန်ဆန်မရောက်လာအောင်တားမယ်ပြည်တွင်းမှာမပြန့်ပေါ်အောင်ထပ်တားမယ်ပြီးတော့ပြည်တွင်းရလူတွေကိုကာကွယ်မှုပေးမယ်ဒီလိုနည်းတွေနဲ့သွားတာလीအဲ့တော့ဒီနေ့ကျွန်တော်တို့ကျမကြီးဝန်ကြီးအင်တာဗျူးတွေအများကြီးပေးပါတယ်ဒီနေ့ Sunday ဖြစ်တဲ့အတွက်သူအများကြီးအင်တာဗျူးတွေမှာသူပြောရတဲ့စကားတစ်ခွန်းကကာကွယ်စီကားတကယ်လို့မထီရဘူးဆိုရင်စိတ်ပူစရာတော့မရှိပါဘူးတဲ့ဒါပေမဲ့ကျွန်တော်တို့ကာကွယ်စေအတိုင်းတာတစ်ခုထိတော့ကျွန်တော်တို့ကာကွယ်ပေးနိုင်ပါပါတဲ့ Omicron ကလည်းဘယ်လိုပဲအနေအများများကျွန်တော်တို့ထိုးထားတဲ့ကာကွယ်စေတွေကတော့မထိုးလာနဲ့စာရင်တော့အတိုင်းတာတစ်ခုတော့ကာကွယ်ပေးနိုင်ပါဆိုပြီးတော့ရှူတာကနေသူပြောသွားပါတယ်အဲ့တော့ကြောချင်တာကဒီမျိုးစုံနဲ့ဒီ contact trace တွေလုပ်နေကြတာဟိုကဘာကြီးကစီလုံးမှုတွေပြနေတာကဘာကြီးကစီလုံးမှုတွေပြနေတာကြားပါပြီအထူးသဖြင့်သိပ္ပံပညာရှင်တွေကစီလုံးမှုပြတာပါတရုတ်သိပ္ပံပညာရှင်ကပထမဆုံးစီလုံးမှုပြတာပါတရုတ်သိပ္ပံပညာရှင်ကဒီ January လတည်းက2020 January လတည်းကသူတို့နိုင်ငံမှာတွေ့တဲ့ COVID ပိုးရဲ့ genetic code ကိုဒီသူစမ်းလိုက်တယ် RNA နည်းပညာနဲ့သူစမ်းလိုက်တာRNA နည်းပညာနဲ့သူစားလိုက်ပြီးသူရတဲ့ genetic code နောက်နေမှာပဲကဘာလုံးကိုသူ email ပို့ပေးလိုက်တယ်။ကဘာသိပ္ပံပညာရှင်တွေကသိသွားတာ။အဲဒါကြောင့် Pfizer စေးတီထွင်တဲ့လူကအဲ့ဒီကသူစေးစားထွင်တာ။ပြောချင်တာက RNA နည်းပညာဟာသူက genetic code ကိုဖမ်းတာ။အဲ genetic code ကိုဖမ်းလို့မိပြီးဆိုတာနဲ့တကဘာလုံးကိုဖြတ်ပေးလိုက်ရင်တကဘာလုံးမှာရှိတဲ့စေးထုတ်လုပ်တဲ့သိပ္ပံပညာရှင်အားလုံးကချက်ချင်းစေးကိုထုတ်ပြီးဖို့အတွက်အဆင်သင့်ဖြစ်ကုန်တာ။ဒါနည်းပညာအသစ်ပါ။ပြောချင်တာကသိပ္ပံပညာရှင်တွေလူသားတွေကတော့စီလုံးမှုရှိတယ်ဖြစ်နေတာကအာနာကိုငငတ်တက်လူကျင်နေကြတဲ့အာနာရှင်များကဖြစ်နေတာအဲ့တော့
ကဘာကြီးကစီးလုံနေပါပြီမြန်မာနိုင်ငံမှာလည်းစီးလုံနေပါပြီဒါပေမဲ့ကုချူအတာများတဲ့လူတွေပဲဒါရှိတာပေါ့လေအဲ့တော့ကျွန်တော်တို့ဒီအဲ့တော့ကျွန်တော်တို့ဒီဆုံးဖြတ်ဖို့စီးလုံဖို့ဒီလုံခဲ့တဲ့နှစ်ပေါင်း100နှစ်တည်းကတက္ကသိုလ်ကျောင်းသားတွေကဒီကျောင်းပညာရေးစနစ်ကိုတော်လှန်ရနေပြီးတော့မြန်မာနိုင်ငံလူမျိုးမှုတမိုင်းကြီးစတင်ခဲ့တာအဲဒီအရာဒီမှာလွတ်လပ်ရေးလေးခဏရလိုက်ပြီးတော့ခါကြတော့ဒီကိုလိုနီလက်အောက်ကနေပြီးတော့အာဏာရှင်လက်အောက်ကိုပြန်ကျသွားတာယနေ့ထိပါပဲအဲ့တော့ကျွန်တော်တို့ဒီတော်လှန်ရေးတွေဆက်သွားနေရတာယနေ့ထိပဲအကြောင်းစည်းလုံးမှုအားလုံးလိုအပ်ပြီးတိုင်းသားတွေအားလုံးလည်းစည်းလုံးနေပြီဒီနေ့ဆိုရင်ဒါဒီနိုင်ငံတော်အခမ်းအနားတစ်ခုကိုလုပ်ပါတယ် NUCC CRPH NUG နဲ့တိုင်းသားကောင်းဆောင်များတပိတ်ကောင်းဆောင်များကြောင့်အများကြီးတက်တဲ့အခမ်းအနားတစ်ခုကိုလုပ်ပါတယ်အလွန်အမတန်အားရဖို့လည်းကောင်းတယ်ကျွန်တော်တို့ဒီစည်းလုံးမှုအချိန်တစ်ခုကိုကြာနေပါပြီကျွန်တော်ဒါလေးကိုပဲဒီညနေမှာမန်ရှင်းလုပ်ချင်တာပါကဘာကြီးကစည်းလုံးနေတယ်လို့ပဲကျွန်တော်တို့လည်းစည်းလုံးဖို့အချိန်ကြာနေပါပြီဒါပေမဲ့သူတို့ကတော့မစည်းလုံးနိုင်အောင်တော့ညီမျိုးစုံနဲ့ပြောနေမှာပေါ့လေအဂျင်နီယာတရားရုံးကိစ္စကလည်းကျွန်တော်လည်းဖတ်ရတာပါပဲကျွန်တော်လည်းအတိအကျတော့မသိပါဘူးဒါပေမဲ့ဒီမတရားမှုကိုကျူးလွန်တဲ့လူတိုင်းကနိုင်ငံတကာတရားရုံးတွေကအခြေတစ်ခုရပဲသူတို့ဆုံးဖြတ်ပြီးမှာပါနိုင်ငံတကာမှာဒါမျိုးတရားရုံးတွေဂျာတရားရုံးတွေအများကြီးရှိပါတယ်တရားစွဲဆိုလို့ရတဲ့အခါမှာအမှန်တရားဖြစ်ကိုဖြစ်ရမှာပါကျူးလွန်တဲ့လူတွေအလုံးကိုအစစ်စစ်ခံရမှာပါပြောချင်တာကအမှန်တကယ်ကျူးလွန်တဲ့လူတွေဒါဒီလူတိုင်းလည်းသိပြီးသားပဲအဲ့တော့ကျူးလွန်တဲ့လူတွေအလုံးကြီးအစစ်စစ်ခံရမှာပါအစစ်စစ်ခံဘူးလေလိုအပ်ပါတယ်ဟိုဒီကိစ္စကတော့ဒီတရားဝင်တွေကိုလူတိုင်းရင်ဆိုင်ရမှာဖြစ်တဲ့အတွက်ဒါကတော့ကျွန်တော်တို့ဝမ်းသာစရာတည်မှာဒါပေမဲ့ကျွန်တော်မြင်ပြပြောပြောနေတဲ့အတိုင်းပဲအဲ့ဒီတရားရုံးတွေရဲ့အဆုံးဖြတ်နဲ့မြန်မာနိုင်ငံဒီမိုကရေစီရရှိဖို့ကိုအထောက်အကူနည်းနည်းလေးပဲပေးတာပါတကယ်မပေးပါဘူးဒီနေ့ ICC ကအမိတ်ချတာပြီးဖမ်းမိတ်တွေချတာတဲ့အာဖရိကနိုင်ငံကောင်းဆောင်တွေလက်ရှိအိမ်နိုင်ငံမှာအုပ်စိုးနေတုံးမယ်။ဘာမှလုပ်လို့မရပါဘူး။ဒီနေ့ ICC ကနေပြီးတော့ရာဇဝတ်တရားခံနေအာဖရိကကောင်းဆောင်တွေယနေ့တိုက်ပြီးမှခင်းနေတုံးမယ်။သမ္မတဖြစ်နေတုံးမယ်။ ICC ကဘာမှလုပ်လို့မရပါဘူး။ပြောချင်တာကမှန်ပါတယ်။မတရားခံခဲ့ရတဲ့လူတွေအတွက်မတရားကျူးလွန်တဲ့လူတွေကိုရာဇဝတ်ပုံမှုရအရေးယူပေးရမှာကျွန်တော်တို့လည်းတောင်းဆိုပါတယ်မတရားမှုကိုလူတိုင်းအတွက်တရားမြတ်တောင်းမှုဖြစ်မှာပါအဲ့ဒီတွေ့လေထောက်ခံပါတယ်အားပေးပါတယ်ဒါပဲသေချာတစ်ခုကမြန်မာနိုင်ငံအပြောင်းလဲဖြစ်ဖို့ဒီမိုစီစနစ်နဲ့ဒီဒေါ်လာရေးအောင်မြင်မှုကိုအထောက်အကူမပေးဘူးမဟုတ်ပြောပါတယ်ပေးပါတယ်ဒါပေမဲ့အလုံးစုံမပေးပါဘူးမြန်မာနိုင်ငံကိုပြောင်းလဲဖြစ်ဖို့က ICC ကဆုံးဖြတ်လို့မရဘူး ICJ ကဆုံးဖြတ်လို့မရဘူးအာဂျင်တီးနားတရားရုံးကဆုံးဖြတ်လို့မရဘူးကုလသမဂ္ဂကဆုံးဖြတ်လို့မရဘူးအမေရိကန်ဆုံးဖြတ်လို့မရဘူးသူတို့ဆုံးဖြတ်ချက်တိုင်းဒီထိုက်တဲ့နဲ့အကူအညီရတယ်ထိုက်တဲ့နဲ့အားပေးမှုရတယ်အမှန်ပဲသိကြတာကပြည်တွင်းကဆုံးဖြတ်မှာပြည်တွင်းမှာလက်ရှိတင်းခံနေတဲ့ဂျွန်မိုင်ရှင်ကြီးများနဲ့အဲ့ဒီဂျွန်မိုင်ရှင်ကြီးများကိုလက်ရှိလှုပ်ဆောင်နေတဲ့ပြည်သူများကြားမှာဖြစ်ရှင်းရမှာကြောကျင်နာကကျွန်တော်တို့တော်လာရေးကဟိုနောက်ကျတာလဲပါပေါ်တဲ့သဘောပါကဘာကြီးမှာဒီနိုင်ငံကြီးတွေကဝင်ရောက်ဖြစ်ရှင်းလိုက်တဲ့ပฏิပခတွေကမပြီးဆုံးသွားပဲနေစိုးကျူးတွေဖြစ်သွားတယ်ဆိုတော့ဘူးတုဒ္ဒတွေလွန်ခဲ့တဲ့အနှစ်ပေါင်း20 30မှာဖြစ်ထားတဲ့အတွက်နိုင်ငံကြီးတွေကဝေရောက်ဖြည့်ရှင်ဖို့ဆိုတာအလွန်အမတန်မှ chance နဲ့ပါတယ်ဆိုလိုချင်တာကယေမင်ပဋိပက္ခဆီးရီးယားပဋိပက္ခလစ်ဗျာပဋိပက္ခအာဖဂန်ပဋိပက္ခအီရတ်ပဋိပက္ခဆိုမာလီယာပဋိပက္ခအခုဆိုရင်အခုကလေအီသီယိုးပီးယားပေါ့အီသီယိုးပီးယားနိုင်ငံကြီးတွေမပါသေးပါဘူးအခုဒီယူကရိန်းပဋိပက္ခပေါ့ဒီပဋိပက္ခတွေမှာနိုင်ငံကြီးတွေကအထူးသဖြင့်အမေရိကန်နဲ့မဟာမိတ်နိုင်ငံကဝင်သိမ်းပေးလိုက်တဲ့ဒီပဋိပက္ခမပြီးသွားဘူး။အီရတ်နိုင်ငံကြီးမှာယနေ့ထိမပြီးသေးဘူး။အ
အနာရှင်တော့ပြောက်သွားပါတယ်ဒါတော့ထားပါတော့အေးရတော့အများကြီးကန်ကောင်းသေးတယ်စီးရီးယားအနာရှင်လည်းမပြောက်ဘူးပူဆိုးသွားတာကြီးမင်းနှစ်ဖက်လုံးမပြောက်ဘူးနှစ်ဖက်လုံးအခုထိမပြီးနိုင်သေးဘူးတစ်ဖက်ကအားရအဖွဲ့ချုပ်ပဲအာစော်ဒီဥဆောင်တဲ့ဘက်ကတစ်ဖက်ကကြတော့ဒီဘက်တပုံစုပေါ့ဒီအာဖဂန်တို့အားလုံးတည်ရတိုင်းပဲပြောချင်တာကဘယ်ကဘာတရားရုံဘယ်ကုလသမဂ္ဂဘယ်နိုင်ငံကြီးရမှဖြည့်ရှင်ပေးလို့မရဘူးဖြည့်ရှင်ပေးလေယာယီပဲပြေလေတာကျွန်တော်မနေ့ကပြောသလိုပဲဒီကုပိပူကြီးကိုယာယီပဲဖြည့်ရှင်ပေးလို့ရတာအားလုံးအပြီးပြတပြေးပြေးပျောက်သွားဖို့အချိန်ပေးရမှာအဲ့ဒီအချိန်ပေးဖို့အတွက်လူတိုင်းလူတိုင်းစူးစမ်းမှရမှာအဲ့တော့လက်ခုလက်ရှိအနေထားဒီကျွန်တော်တို့စီလုံးညညွတ်စွာနဲ့လူတိုင်းလူတိုင်းကကိုပိပိုးကြီးကိုမလိုချင်ဘူးကိုပိပိုးကြီးအန္တရာယ်ရှိတယ်ကိုပိပိုးကိုကာကွယ်ဖို့တက်ကာကွယ်စည်းထိုးရမယ်အကာကွယ်ရှာရမယ်နီလန်းရှာရမယ်ကိုကိုတိုင်းလည်းကျွန်တော်မသိပါဘူးတကယ်လားဆိုရင်လည်းစိတ်မကောင်းပါဘူးဒါကောင်းဆောင်တရားဆုံးရှုံးတာပါကိုကိုတိုင်းလည်းပါဝင်မှာပြောချင်တာကာကွယ်စည်းရပြီလေကာကွယ်စည်းထိုးဖို့လိုသေးတာဥမြန်မာနိုင်ငံမှာလည်းကာကွယ်စည်းရဖို့ရှိနေပြီဒါပေမဲ့မထိုးကြဘူးကဘာမှာလည်းကာကွယ်စည်းရှိနေပြီမထိုးကြဘူးဆိုလိုချင်တာကကဘာမှာလည်းပြောနေတယ်မတ်တက်ကြပါမတ်တက်ကြဘူးအာနာရှင်မှလည်းမပတ်သက်ပါနဲ့ပြောတယ်ပတ်သက်ကြတယ်အမျိုးပြည်ပေါ့ဒါပေမဲ့အားလုံးညီမကျွန်တော်တို့ဒီပွဲကြီးပြီးမှာကိုပစ်ဘေးလည်းပြီးမှာထိုနည်းလေကောင်းမင်းအနာရှင်ဘေးလည်းပြီးမှာချမ်းသာတဲ့နိုင်ငံတွေကတမျိုးအနာရှင်နိုင်ငံမှာလည်းချမ်းသာတဲ့ခရိုနီတွေကတမျိုးဆင်းရဲတဲ့နိုင်ငံတွေကတမျိုးပြည်သူတွေကတမျိုးပေါ့ပြောချင်တာကအဓိကမင်းဒီအားလုံးစီလုံးမှုလို့တာကိုပိရန်လိုပဲအာနာရှင်ရန်ကိုအာလိုလက်ခံဖို့လိုတာနောက်ဆုံးနောက်ရုပ်စွာအဆုံးရင်ထဲကနေမေတ္တာကမ်ပိန်းတော့လုပ်ပြီးဖို့လိုအပ်တာဟုတ်ကဲ့ပါဒါကောင်းဆုံးတရားဆုံးသွားတယ်ဆိုရင်တော့ကျွန်တော်တော့မသိပါဘူးကျွန်တော်မဖတ်သေးပါဘူးဒါဝန်နေစရာပါမျိုးစုံနဲ့ကျွန်တော်တို့ဒီစည်းလုံးမှုလိုအပ်ပါတယ်စီလုံးမှုပြုတ်ကွဲခံထားရတယ်ပေါ့နော်ပြုတ်ကွဲတယ်ဆိုတာလေနီးမျိုးစုံနဲ့ပြောအုတ်ဒီရန်ဂျာကိစ္စဆိုတော့ဒါစီလုံးမှုပြုတ်ကွဲအောင်လုပ်ထားတာရန်တိုက်ထားတာတကဘာနိုင်ငံတွေမှာအားလုံးပြနိုင်ငံသားမဟုတ်တော့အ ਨੇ ဆုံးဝတ်ပါမစ်တော်ပေးနေတယ်ဝတ်ပါမစ်ပေးပြီးတော့အ ਨੇ ဆုံးအစင်တော့ပါမစ်နဲ့ရက်စီဒန့်လေးပေးတယ်ပြီးတော့နေတိုင်းကိုယူရီးယားလိုနိုင်ငံစင်ကာပူလိုနိုင်ငံတော့သူ့နိုင်ငံမှာသားမဟုတ်ပဲနဲ့သူ့နိုင်ငံမှာအလုတ်လာလုတဲ့လူကိုအဲ့တော့အောက်ခြေတန့်ခြေအလုတ်သမားဝတ်ပါမင်း၁၀နှစ်ပြည့်တဲ့လူကိုပါမင်းရစီရံပေးတယ်အဲ့ရတဲ့တစ်ဆင့်မှာနေထိုင်ခွင့်နေပြီနိုင်ငံသားတွေပြည်တော်မြန်မာနိုင်ငံသားတွေအများကြီးရနေတာပဲနိုင်ငံသားဖြစ်ချင်းကိုတကဘာလုံးကနှီးမျိုးစုံနဲ့ဖန်တီးပေးနေတဲ့အချိန်မှာညီမျိုးရေးလူမျိုးမပြောက်လူမျိုးမလူမျိုးပြောက်တယ်ဆိုတဲ့ဒီခွဲခြားဆက်ဆံတဲ့စားလုံးကြီးကိုပေါ်ပေါ်တင်ကြီးကိုရေးပြီးတော့ပေါ်ပေါ်တင်ကြီးကိုခွဲခြားထားပြီးတော့ဒီပဋိပက္ခကြီးကိုမီးမွှေးထားတာလူကျင်တဲ့အချိန်မှာဖောက်ခွဲပလိုက်တာအဲ့ဒီဖောက်ခွဲမှုတံကိုနိုင်ငံကြီးကြက်တွေနဲ့အကုန်လုံးခံစားလိုက်ရတာပြည်သူတွေလည်းခံစားလိုက်ရတယ်နိုင်ငံခေါင်းဆောင်တွေပါဒေါအောင်ဆန်းစုကြည်ပါဝါပြီးဂျားဝင်ညှက်ကုန်တာမှားတာမှန်တာကျွန်တော်တကူမှမပြောပါဘူးနော်ဒါအားလုံးရဲ့နိုင်ငံကြီးstrategy တွေနဲ့ဆိုင်နေဘယ်သူမှကျွန်တော်အပြစ်ပြောနေတာမဟုတ်ဒါပေမဲ့ဖောက်ခွဲထားတာကအဲ့ဒီကြိုမိုင်ရှင်ကြီးတွေမွေးထားတာကကြိုမိုင်ရှင်ကြီးတွေပြောချင်တာကသူခွဲထားခြင်းခံတာဟာစနစ်တကျအဲ့ဒါကိုကိုပိပိုးလို့ပဲဥထားတာအပေါ်မှာတကားရန်လေးတွေနဲ့ကနတော့ spike protein ချိုချိုလေးတွေနဲ့အနက်ကမွေးတော့စားခြင်းတာပေါ့စားလိုက်တာအထက်မှာပါရှိနေလေဥထားတာကိုစားလိုက်တဲ့ခါမှာကိုခန္ဓာကိုကအားကောင်းနေတဲ့ခါじゃမသိဘူးကိုခန္ဓာကိုကအားနေတဲ့ချိန်ကျတော့အဲ့ဒီဘောကထတိုက်တာဒီသဘောပဲဒီလိုညာပြိပခါလည်းအဲ့ဒီဟာမျိုးဥထားတာခန္ဓာကိုက
ကူကံကအကောင်းနေပြဿနာမတွေ့ကူကံကလည်းမကောင်းဘူးစနက်တက်ကမီးလဲကျလို့ဘုံနဲ့ထားပေါက်တာစိုက်ဆိုင်တာမှမဟုတ်တာခင်ဗျာရိုဂျာရီပြဿနာဖြစ်နေတာနှစ်40 50ရှိပြီဘယ်လိုဖြစ်လို့ဒီ2030နောက် 2030 နောက်ပိုင်းဥသိမ်းစိန်အစိုးရလက်ထက်မှာထားဖြစ်တာလေဒါတော့ NLD အစိုးရတက်တော့မှာကိုဘယ်လိုဖြစ်မှ2015မှာထပ်ပြီးတော့ဖောက်ခွဲပလိုက်တာလေအကြီးကြီးကိုဗီအန်အန်ကော်မရှင်ထွက်ပြီးတဲ့နောက်တနေ့မှာဖောက်ခွဲပလိုက်တာကမ္ဘာကူးလမကအတွင်းမှုချုပ်ဟောင်းတယောက်ကမြန်မာနိုင်ငံမှာကော်မရှင်ထွက်ပြီးတော့သူ့ရဲ့ကော်မရှင်ကိုတကမ္ဘာလုံးထောက်ခံထားတဲ့လုပ်ရက်ကိုအကြံပြုချက်50အချက်50ကျော်ကိုမလုပ်လို့ခြင်းတဲ့ချိန်မှာဘလောက်တိရက်ဆက်လဲဆိုနောက်တစ်ခုထပ်ဖောက်ခေါ်ပလိုက်တယ်2019 2018အကြီးကြီးအဲ့မှာအကုန်လုံး strategy ရရကိုရက်တိရက်ကြရတရားတော့ဒီမြန်မာနိုင်ငံမှာသွားမဲ့ဒီမိုကရေစီစနစ်အကုန်လုံးရှုပ်ရှက်ခတ်ကုန်ပြီတော့ကြောမကောင်းကြားမကောင်းနေပြုတော့ဒါပေမဲ့မူရင်းစစ်မြစ် the root cause ဒီ the root cause ဒီကျွန်မရှင်ကြီးများပဲ the main man main man ယနေ့တနိုင်ငံလုံးအတိုင်းအတာနဲ့ရိုဟင်ဂျာကိုလက်ခံလာပါပြီ NUG အစိုးရပါ NUC ရပါလက်ခံပြီးပြောတဲ့ချိန်မှာယနေ့ဒီကျွန်မရှင်ကြီးတွေကကိုယ်ဝင်မင်္ဂလာလုပ်နေတော့မယ်လေအားလုံးကြားနေတာပဲရုကောက်ကိုတမင်ဖန်တီးထားတာအမျိုးသားရေးကိုတမင်ဖန်တီးထားတာဖြစ်ကြတာပေါ့ဒါရုကောစပယ်ဒီနိုင်ငံတွေနိုင်ငံရေးသမားတွေနိုင်ငံရေးစားပါတယ်ကျွန်တော်မနေ့ကတာဝူကြီးချုပ်ဘော်ရစ်ဂျွန်ဆင်နဲ့မက်ခရွန်ဒါမဲ့သူတို့ဒီပြည်သူကိုထိခိုက်လာအောင်တော့မလုပ်ပါဘူးပပလေးလုပ်တာပါသမရဒေါ်နန်ထွန့်လည်းပပလေးသူလုပ်တာပါသူအပြင်းအပြန်မလုပ်ရဲပါဘူးသူလည်းသူလုတ်ချင်လဲလုတ်လို့လည်းမရပါဘူးပြောချင်တာကကျွန်တော်တို့ဒီဒါလောက်ရှင်းနေတဲ့ကိစ္စကြီးကိုစီလစီလုံးလုံးလုံးနဲ့ဖြစ်ဖို့လိုအပ်နေပြီကိုဗစ်လိုပဲကိုဗစ်ရဲ့သဘောတရားပဲကိုဗစ်လိုဒါလောက်အသက်အန္တရာယ်ရှိပါတယ်ဆိုတာတောင်လူတွေပေါ်ဆကြတော့မယ်ဒါကြောင့်တတိယဖိုင်းမှာတချို့မိသားစုဝင်တွေရန်ကုန်မြို့မှာမိသားစုတစုတည်း၄ယောက်၅ယောက်တွေဆုံးမသွားတာတွေကျွန်တော်အများကြီးကြားရတယ်ပေါ်ဆကြတာမမရေအခုကသူတို့အောင်မြင်နေပါပြီကျွန်တော်လည်းအောင်မြင်နေတဲ့အတွက်ဟိုကျေးဇူးအများကြီးတင်ပါတယ်ဒီငွေတိုက်စာချုပ်ကအောင်မြင်နေတယ်လို့ပြောပါတယ်မအောင်မြင်စရာမရှိဘူးလေအခုကျတော့အဲ့ဒါကိုကျွန်တော်ပြောနေတာလေကျွန်တော်တို့စီလုံးညီညွတ်စွာနဲ့စီလုံးမှုဒီအင်အားသင်စီတစည်းလို့ပဲဒါကျွန်တော်တို့ငငယ်တဲ့ကမူလတန်းကြောင့်မှသင်ရတဲ့ဟာပါပြတ်တန်းစာဟုတ်ပါတချောင်းချင်းချိုးရင်ကျိုးသွားမှာတစည်းတည်းဆိုရင်မချိုးနိုင်ဘူးအဲ့ဒါကိုလေသိရသားနဲ့ကိုကျွန်တော်တို့ဒီတချောင်းချင်းရှိဖို့ကြိုးစားနေကြတာအဓိကပါလေအတ္တတွေပဲအတ္တတွေနည်းနည်းလျှော့အောင်ပါအတ္တတွေနည်းနည်းလျှော့ပြီးအပေးယူညှိနှိုင်းတွေလုပ်အောင်ပါလူကိုလုပ်အောင်ပါကျွန်တော်တို့သွားကျင်တဲ့စနစ်မှာလူတိုင်းပြည်လည်အောင်ဖြည့်ရှင်းလို့ရတယ်ခဏလေးနော်Yeah, sorry ba. The guy
ဓာတ်ခောက်တာပေါ့ဘာလို့ပြောလဲနော်အဲ့တော့ဒါကြောင့်ကျွန်တော်ဒီငွေတိုက်စာချုပ်တွေလည်းအောင်မြင်နေတာပါဒါမဲ့သိကြပါတယ်ကျွန်တော်တို့ဒီ IMM ကခေါင်းဆောင်တွေပြောသလိုပဲ NUG အစိုးရကိုနိုင်ငံတကာကအသိမှတ်ပြုဖို့လိုအပ်နေပြီအဲ့ဒါမှမြန်မာနိုင်ငံအရေးကဖြည့်ရှင်းလုပ်ပြီးမယ်ဆိုတာဒါမျိုးတွေတောင်းဆိုလာမှာပါကြိုးစင်တာကအကောင့်ဘက်ကိုဥတည်နေတာအန်ယူဂျီအစိုးရကိုနိုင်ငံတကာကမြန်မြန်အသိမှတ်ပြုလေသမိုးသအားလီ they recognize ဘောစောစောအသိမှတ်ပြုလေမြန်မာနိုင်ငံပဋိပက္ခသည်ထိခိုက်ရှံ့နာမှုအနည်းဆုံးနဲ့မြန်မြန်ပြီးလေပဲဒါလေကမ္ဘာကောင်းဆောင်တွေတပြေပြေပြောဆိုနေကြပြီပဲကျွန်တော်ကတော့မသိပါဘူးဒါကတော့ဘယ်လိုရပါဘူးဘာပဲဒီတရင်းတွေကကျွန်တော်တို့တရားဝင်အစိုးရကကြီးညာတာဂျပန်ကတန်းနေရကိစ္စပြောတာပါနော်အစိုးရကကြီးညာတာမဟုတ်လို့တည်းကျွန်တော်မသိပါဘူးဟိုခွင်တော့ကောင်းတာပေါ့ကျွန်တော်တော့မသိပါဘူးဒါပေမဲ့ကျွန်တော်ပြောသလိုပဲသက်ဆိုင်ရာတွေကကြီးညာမှာပါသိကြပါလေအပိမှာပါဒါမဲ့တချို့ကိစ္စတွေလေနီးမျိုးစုံနဲ့နောက်ရက်နေတာတွေပေါ့နော်ဒီယူယူလေးပြောရရင်ပေါ့ဗျာယူယူလေးပဲဟုတ်ပါတယ်မြန်မာဘာလာစာကျွန်တော်အပြည့်ဝလက်ခံပါတယ်ဟိုယူယူလေးပြောရရင်ဟိုမနာလိုကြမှာလေဆိုတော့ပတ်စံနေရလာတော့မယ်ရလာတော့မယ်ဆိုမနာလိုပြီးတော့နီးမျိုးစုံနဲ့သွေးထူတာတွေသွေးပြတ်တာတွေချိန်ကြောက်တာတွေရှိမှာပေါ့လေဒါကြောင့်လေဟိုကျွန်တော်တို့ကမမတက်ပါဘူးဘာမှလည်းမပြောပါဘူးအဲ့ဝယ်ပေးကြပါပဲစူတောင်းတာပါဒါပေမဲ့လိုအပ်ရင်လိုအပ်တဲ့ချိန်မှာသက်ဆိုင်ရာကျွန်တော်တို့ရဲ့ဗန္ဒာရေးဝန်ကြီးဦးတင်ထွန်းနိုင်ကသူပြောမှာပါဒါလို့ဒီလောက်ပဲကျွန်တော်ကပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မန်တက်လို့လည်းမလိုပါဘူးဟိုမနာလိုဖြစ်အောင်လည်းကျွန်တော်တို့မပြောပါဘူးဘာလို့အောင်မြင်စရာမရှိပါဘူးပြည်သူတွေကအားပေးမှာပါဟိုတတင်းဆိုတာတော့သူတို့နီးမျိုးစုံနဲ့ကျွန်တော်ပြောသလိုပဲပလီပလာတွေနဲ့နီးမျိုးစုံနဲ့သူတို့တွေးထိုးတာတွေတော့လုံမှာပေါ့လေဟုတ်ကဲ့ပါကျွန်တော်ပြောသလိုပဲပြည်တွင်းကလူတွေအတွက်ဒီအနည်းမျိုးစုံသူတို့စူးစမ်းနေပါပါဒါပေမဲ့ကျွန်တော်လိုအနေထားမျိုးကလည်းဒီအမြောက်များအတွက်ကျွန်တော်လည်းမကူညီဘူးအခက်အခဲရှိတယ်ကျွန်တော်ပြောသလိုဟိုမဖြစ်နိုင်ဘူးလေအဲ့တော့ဒီစင်ပြေအောင်သူတို့လုပ်ပြီးမှာပါတခုခုမဟုတ်တခုခုဒါကိုကျွန်တော်ပြောချင်တာဟိုကျွန်တော်ပြောသလိုပဲလှိုင်းတွေအများကြီးရှိပါသေးတယ်မဟုတ်ပါနဲ့ကျွန်တော်တို့အဲ့တော့ဒေါက်တာဆဆာကိုကျွန်တော်ကဘောပင်ဝယ်ပြီးဘောပင်ကနှစ်ကျိုးနိုင်တယ်လေအချိန်တိုင်းကျွန်တော်တို့ဟိုတုန်းကဟိုခေတ်ကဆိုကျွန်တော်ဖောင်တိန်ဝယ်ပါလေဖောင်တိန်ကပိုကောင်းတယ်လေဟိုခေတ်ကကျွန်တော်တို့ဖောင်တိန်လေဟိုမင်းနဲ့ဖောင်တိန်ပေါ့နော်ကျွန်တော်တို့ခေတ်ကဖောင်တိန်မင်းလိုက်တယ်ဒီခေတ်ကလေးတော့မမီတော့ဘူးထင်တယ်ကျွန်တော်တို့ခေတ်ကဖောင်တိန်လေဖောင်တိန်မင်းခေတ်ရတယ်လေအဲ့တော့မင်းနေပါရင်ကျွန်တော်တို့ဝယ်အောင်ပါပေါ့လေအဲ့တော့ဖောင်တိန်နေလာအောင်ပါပေါ့လာမှာပါအများကြီးကျွန်တော်အမြင်ကကျွန်တော်ပြောပြတာပါအမြန်ဆုံးပြီးမှာပါဒီနေ့ဒါ NUG အစိုးရရဲ့ဒီအမျိုးသားနေအောင်ဝဲခံတိုင်းမှာအရေးတော်ပုံနိုင်နေပြီလို့ကိုဒါဝန်ကြီးတွေအကုန်လုံးသုံးနှုံနေတာပါပဲဒါပေမဲ့ဟိုဒါပေမဲ့ဟိုမြင်မုံမြင်ချင်းနေတော့မတူဘူးပေါ့နော်တချို့တွေကကြတော့သိတယ်မလားဟိုဟိုတော့စီးရီးယားလို့မျက်စိတည်းမြင်လိုက်တဲ့မျိုးပြောဆိုတာမျိုးဆိုတဲ့မျိုးပေါ့ဒါပေမဲ့ကျွန်တော်တို့မြင်ပုံမြင်နည်းကတော့တမျိုးပါအဲမဲ့ကျွန်တော်ပြောချင်တာကစီးလုံးမှုပဲလို့တာဒီဟိုဒီမြန်မာပလာဇာကိစ္စကလည်းဟုတ်ပါတယ်ကျွန်တော်ပြည်သူတွေဘယ်လောက်စီးလုံးနေဆိုတာအလွန်အမတန်ထင်ရှားပါတယ်ဒါပေမဲ့ကျွန်တော်ပြောသလိုပဲဆက်လက်ပြီးစီးလုံးနေဖို့လို့တယ်အမှန်တရားကိုမြင်ဖို့လို့တယ်ဒီကျွန်တော်တို့ဒီစီးလုံးချင်းအင်အားနဲ့တွားရင်နိုင်ကိုနိုင်ပါနိုင်လဲနိုင်နေပါပြီပြောချင်တာကဟိုအရန်မနာလူဖြစ်သွားမှလဲဆိုရင်ဟာတယ်လေကျွန်တော်တို့ကဟိုမနာလူမဖြစ်အောင်လဲစိတ်တက်ရတယ်မကပါဘူးစိတ်တက်ရတယ်မကပါဘူးဟိုကျွန်တော်ပြောသလိုပဲဒီ project management မပြောလို့ milestone တွေကျွန်တော်တခုပြီးတခုဖြတ်နေတာပါ final အောင်ပွဲကိုရဖို့အတွက်ဒီအဲ့ဒီအရှိမဖြတ်တန်းရမယ်ဒီအဆင့်တွေကိုမဖြတ်တန်းမယ်နဲ့အောင်ပွဲကိုတက်လှမ်းလို့မရပါဘူးဖြက်လန်းနီးနဲ့တက်လန်းလို့မရပါဘူးစီးရီးယားပြိပခါကိုကြည်ပါရင်းမြင်ကိုကြည်ပါဖြက်လန်းနီးလည်းမရပါဘူးတဆင့်ပြီးတဆင့်မိုင်းစုံတွေဖြတ်နေတာအဲ့ဒီမိုင်းစုံတွေဖြတ်နေတာအောင်ပွဲတွေအများကြီးရနေပါတယ်
ကျွန်တော်တို့ပြောချင်တာကဟိုပြည်သူတွေစီလုံးပါတယ်မစီလုံးဘူးလို့ကျွန်တော်မပြောပါဘူးအပြေဝါစီလုံးတယ်ဒါပေမဲ့ဒီတိုင်းဆက်စီလုံးဖို့လိုအပ်တာဟိုအခုကျွန်တော်မနေ့ကပြောသလိုပဲအမေရိကန်ဒုတိယနိုင်ငံကြိုင်းဝန်ကြီးအလကားပဲခဏခဏတရားခဏတရားပတရားလာနေပြီလीဒါတွေကဒီအများကြီးပေါ့ပြောစရာတွေရှိတယ်ကျွန်တော်တို့ဒီအတင်းချင်းချောင်းမယ်အတင်းကြောင်းတက်ခိုင်းမယ်ဘယ်မှာဒါတွေကလုံနေကြနီလာနေပါကိုလို့ကိုမလို့ဘူးဆိုလဲအလုပ်အတင်းတက်ခိုင်းတယ်ကိုဆိုင်မဖွင့်ခြင်းဘူးလဲဖွင့်ခိုင်းတယ်အဲ့ဒါမျိုးပေါ့ဒါတရသူအတင်းကျက်လုတ်ခိုင်းနေတယ်ဒါနီးပြူဟာတွေပါဟိုပြောချင်တာကဒီလှုပ်ရှားမှုတိုင်းလှုပ်ရှားမှုတိုင်းသူတို့ရဲ့ပြောဆိုမှုတွေပြင်းထန်တိုင်းပြင်းထန်တိုင်းအောင်ပွဲနီးလာပြီဆိုတာသိကြနေတာပေါ့အဲ့တော့ကျွန်တော်တို့ကောင်းဆောင်တွေရောကျွန်တော်ထင်တဲ့အဓိကမြေပြင်မှာရှိတဲ့ဒေါ်လာဟင်းသမားတွေကိုဒီပါလေဒီနေ့ဆိုပဲကျွန်တော်တို့ဘက်ကစစ်သမီးယူနီဖောင်းတွေတော့တွေ့ရတယ်ကျွန်တော်တနည်းတော်စိတ်ချမ်းသာတယ်ဒီတရင်ထုတ်ပြန်လာတာတွေ့ပါလေဒီစစ်သမီးယူနီဖောင်းတွေပါတယ်နေတော့ဖြစ်နေပြီဒါကျွန်တော်တို့ပြည်သူတွေကအလုံးကဒါကြောင့်ကျွန်တော်ပြောတယ်လေကျွန်တော်တို့ခံထားတဲ့ဝန်ထမ်းတွေကိုကျွန်တော်တို့ပလာဇာပေးရမယ်သူတို့ကိုဝတ်စာတွေဝယ်ပေးရမယ်လေပြည်သူတွေအလုံးလက်တာဝန်ကြီးပါတယ်တကဘာလုံးဒါပေမဲ့ကျွန်တော်တို့ကဖြစ်နေတာကဒီကျွန်မရှင်ကြီးများကဒီကိုဗစ်ပိုးပေါ့နော်ပြည်ရာတွေအမျိုးမျိုးအပြပြားနဲ့တစ်ခုပြီးတစ်ခုထွက်လာတဲ့အခါကိုကျွန်တော်တို့ကဟုတ်ပါတယ်ကျွန်တော်တို့ UK မှာတော့ဒီနေ့နှင်းမုန်တိုင်းရှိတယ်မုန်တိုင်းတော်တော်ကြီးတယ်လို့ပြောတယ်တော်တော်လည်းအေးတယ်လို့ပြောတယ်အပြင်မှာတော့မနေ့ကကျွန်တော်လာတာ1ဒီဂရီအနှုတ်ဖြစ်နေပြီရေခဲနေပြီဒီနေ့ UK မှာဟိုနေဒီမုန်တိုင်းတတိပေးထားပါတယ်ဒီ UK မြောက်ပိုင်းကလမ်းနေဆိုရင်ဒါဒီကားပါတယ်ပါတော့အသွာလာတတိထားဖို့အစိုးရကြေညာနေပါပြီမုန်တိုင်းတတိပေးပါဒီကျွန်တော်ပြောသလိုပဲဒီစီလုံးမှုရဲ့ကျွန်တော်တို့စိတ်ဓာတ်ရဲ့ကိုယုံကြည်ချက်ရဲ့အဲ့ဒါတွေဆိုရင်ဒါကျွန်တော်တို့ဒီဒါအမျိုးသားအောင်ပွဲနေ့ဖြစ်တဲ့အတွက်ကျွန်တော်ဒီအကြောင်းပဲပြောချင်တာပါ National ပါ National ဆိုတာအမျိုးကျွန်တော်တို့ကဘာသာပြန်လိုက်တဲ့အမျိုးသားပေါ့ဗျာနော် Nationality ပေါ့နော်ဒီအမျိုးသားမှတ်ဖို့တင်နံပါတ်ပေါ့အမေမဲလေပြောစရာတော့ရှိတာပေါ့နော်စကားတွေကတော့အိပ်ပဲရှိတာပေါ့ဒါပေမဲ့ National ဖြစ်တဲ့အတွက်တနိုင်ငံလုံးအောင်ပွဲနေ့ပဲဒီနိုင်ငံသူနိုင်ငံသားများရဲ့အောင်ပွဲနေ့ပဲပြောစရာတွေရှိတာပေါ့နော်ဒါပေမဲ့အင်္ဂလိပ်မှာ national လို့သုံးတယ်ဒါပေမဲ့အဲ national ကမြန်မာလိုဘာသာပြန်လိုက်တဲ့အခါကျမှပဲဟိုတက်တဲ့ကိုဘာသာပြန်ထားတာလားဘယ်လိုပြန်ထားလဲလို့တော့မသိဘူးဒါတော့မြန်မာစာကျွမ်းကျင်တဲ့လူတွေကပိုသိမှာပါ national security ဆိုတာကလည်းနိုင်ငံလုံးဆိုင်ရာ nation နိုင်ငံရဲ့ nation ကနေ national ဆိုတာကတော့ကျွန်တော်နားလေတဲ့အင်္ဂလိပ်စကားပေါ့နော်ဒီအလောမတန်ဟိုညံ့ဖြင်းတဲ့အင်္ဂလိပ်စကားပဲပြောအောင်ပါပေါ့နော် NATION nation ကနေ national ဖြစ်တာလीနေရှင်းဆိုတာနိုင်ငံဆိုတော့ nation နဲ့ဆိုတာနိုင်ငံနဲ့သက်ဆိုင်သောပဲဖြစ်ရမှာပေါ့ဒါ NATION nation က noun AR ထည့်လိုက်တော့ adjective ဖြစ်သွားတယ် adjective ဖြစ်သွားတဲ့အတွက်သူကနန်စားအနောက်ကိုကိုစားပြုတာပေါ့နော်အဲ့တော့nation ဆိုတာနိုင်ငံ nationality ဆိုတာနိုင်ငံသားလीအဲ့တော့မြန်မာ nation Thailand nation လို့ပဲသုံးတာလीnational club နိုင်ငံနဲ့ဆိုင်ရာဒါမဲ့အဲ့ဒါကိုမြန်မာလိုပြန်လိုက်တဲ့အခါကျတော့ဘယ်လိုဖြစ်လို့အမျိုးသားတွေဖြစ်သွားလဲတော့ကျွန်တော်မသိပါဘူးဒါမဲ့သေချာတာခုကတော့ nationnel ဖြစ်တဲ့အတွက် national security လို့ဒီအမေရိကန်နိုင်ငံအမြဲသုံးနေတယ်စကလုံးကတော့နိုင်ငံလုံးဆိုင်ရာလုံခြုံရေးပါပြောချင်တာကနိုင်ငံနဲ့ပတ်သက်တာပါအဲ့တော့ကျွန်တော်တို့ရဲ့အမျိုးသားအောင်ပွဲနေ့လို့လည်းပြောနေကြတယ်အများစုကတော့ဒါပေမဲ့တနိုင်ငံလုံးအမျိုးသားလုံး
အဲ့နေရာမှာအမျိုးသားဆိုတဲ့နေရာမှာတမျိုးသားလုံးအောင်ပွဲတမျိုးသားလုံးရဲ့အကျိုးစီးပွားတမျိုးသားလုံးရဲ့လုံခြုံရေးတမျိုးသားလုံးလို့ပြောလိုက်ရင်နိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားအားလုံးကိုကူစားပြုသွားတာပေါ့အဲ့ဟိုကပ်ပြီးပြောတာတော့မဟုတ်ပါဘူးပြောစရာကြီးပေါ့နော်အဲ့တော့တမျိုးသားလုံးနဲ့ဆိုင်တာဖြစ်တဲ့အတွက်ဟိုတမျိုးသားလုံးနဲ့ဆိုင်တာဖြစ်တဲ့အတွက်ဒီအားလုံးနဲ့သက်ဆိုင်ပါတယ်အဲ့ဒီအားလုံးနဲ့သက်ဆိုင်တာဖြစ်တဲ့အတွက်အားလုံးနဲ့လေပူပေါင်းပါဝင်ဖို့လိုအပ်ပါတယ်မပူပေါင်းမပါဝင်တဲ့လူတွေကိုလည်းပူပေါင်းပါဝင်လာအောင်သူတို့အကြိုက်လေးတွေနဲ့စီယုံနိုင်ဖို့လိုအပ်ပါတယ်ပြောချင်တာကသူတို့မပါဝင်ခြင်းသည်ကျွန်တော်တို့ရဲ့စီယုံရည်ညံ့ပြင်းသေးတယ်လို့သူတို့ကိုမဆွဲဆောင်နိုင်သေးလို့ပဲကိုယ့်ကိုယ်ကိုယူဆရမှာပါအဲ့တော့ကျွန်တော်တို့ဒီတမျိုးသားလုံးနဲ့ဆိုင်တဲ့ကိစ္စပါဒီຫນွေဥတော်လန်ကြီးကလည်း National Revolution ပါတမျိုးသားလုံးနဲ့ဆိုင်တဲ့ဒေါ်လာကြီးပါပြောချင်တာကတမျိုးသားလုံးနဲ့ဆိုင်တော့လူတို့အောင်ပွဲကြီးကိုလှုပ်ချင်တာပါအဲ့ဒီအောင်ပွဲကိုသွားနေတဲ့လမ်းမှာအခက်အခဲတွေတော့အများကြီးရှိတယ်ဒီအခက်အခဲတွေကိုလည်းအများကြီးကြော်ဖြတ်နေကြရတာပေါ့သက်ဆိုင်ရာလူတွေပေးဆက်မှုတွေရှိတယ်ခေါင်းဆောင်တွေပေးဆက်မှုတွေရှိတယ်ရင်းနှီးတွေလည်းရှိတယ်အများကြီးလည်းရှိနေတယ်အဲ့တော့ညီမျိုးစုံနဲ့သူတို့ဒီဘူးတပိတ်တွေလုံနေကြတာပေါ့အမေကျွန်တော်ပြောသလိုပဲ wave တွေ wave တွေအများကြီးလာမှာလာကိုလာမှာအဲ့ဒီ milestone တွေမဖြတ်သန်းမဲနဲ့ကျွန်တော်လိုချင်တဲ့ဟာကိုမရဘူးလေကျွန်တော်ပြောသလိုပဲဒီအမြန်ယထာကြီးစီမံကိန်းကြီးကိုယထာကြီးကိုဆောက်လိုက်ပြီးပါတယ်ယထာကြီးကိုဆောက်လိုက်ပြီယထာလိုင်းဖွင့်ပွဲနေကြမှာကိုယထာပြက်ကကျဲတဲ့အတွက်ငကိုရှိတဲ့လမ်းဟောင်းကိုဝင်လို့မရတာဟာမျိုးမဖြစ်အောင်လေကျွန်တော်တို့ကအထူးသတိထားဖို့လိုအပ်သေးတယ်ဇိုလိုဂျင်နာကကုဘိတန်နေရာကြီးကတော့ဒီပြီးဆုံးဖို့သူတို့စူးစမ်းတဲ့နေရာမှာဒါကြောင့်ဒီတကဘာလုံးပေါ့ဒါကြောင့်ဝေါ်တကဘာလုံးအမျိုးအကျိုးစီးပွားဖြစ်တဲ့အတွက်အမေရိကန်သမ္မတဥဆောင်ပြီးသူတို့နိုင်ငံထိပ်သီးခေါင်းဆောင်တွေအစည်းအဝေးတစ်ခုလုပ်မယ်လို့သိရပါတယ်အဲ့ဒီမှာကနတော့ intellectual right လို့ခေါ်သောမူပိုင်ခွင့်ကာဝယ်ဆေးမူပိုင်ခွင့်ကိုရှော့ပေးဖို့သမ္မတဂျိုးဘိုင်ဒန်ဥဆောင်ပြီးဆွေးနွေးပါလိမ့်မယ်အဲ့ဒီပြဿနာကအဲ့တော့မှဖြေရှင်းလို့ပြီးမှပြောချင်တာကကာဝေးဈေးကုမ္ပဏီတွေကနိုင်ငံငယ်တွေနဲ့စီးပွားရေးလုပ်ငန်းငယ်များဈေးထုတ်လုပ်တဲ့ကုမ္ပဏီများနဲ့သူတို့ရဲ့နှီးပြူဟာများကိုတဆင့်ခံပေါ့နော်ထုတ်ဝင်ခွင့်ပြုရမှာတဆင့်ခံဒီဂျာကန်ထုတ်ဝင်ခွင့်ပြုလိုက်ရင်နိုင်ငံတိုင်းမှာဒီဈေးတွေကိုထုတ်နိုင်ရင်နိုင်ငံတိုင်းမှာဘယ်အနေနဲ့ထိုးလိုက်ရင်တော့အမြင်ဆုံးပြီးသွားမှာပေါ့အဲ့တော့အဲ့လိုမျိုးပဲလုပ်ဖို့ရှိပါတယ်အခုကတော့တကဘာလုံးကိုကူပါပါဒါပေမဲ့အချိန်အနည်းမြန်ပေါ့သူတို့ပြောသလိုဘယ်လောက်မြန်မြန်ကိုယ်နိုင်ငံမရောက်နိုင်အောင်အချိန်ဆွဲနိုင်မလဲကိုယ်နိုင်ငံရောက်လာရင်လေအမြောက်များမကူဆက်ရအောင်ကိုတက်ထရစ်ဈေးနေဘယ်လောက်လုံးနိုင်မလဲပြီးတော့ကိုယ်နိုင်ငံမှာလေ defense line တွေဘယ်လိုလုပ်ထားမလဲဟိုမတ်စတာထားတာလို့ခက်ခွားနေတာတို့ចောင်းနေပိတ်ထားတာတို့လူစုလူဝေးကိစ္စများတွေကိုအချိန်နေ short ထားတာတို့ night club တွေမဖွင့်တာတို့ဖျားဘူးတွေမဖွင့်တာလို့ဖွင့်ရင်လေလူတွေ short ထားတာတို့ကန့်တက်ထားတာတို့ចောင်းနေမဖွင့်တာတို့ကာကွယ်ဆေးတွေကိုတတ်နိုင်သမျှထိုးပေးတာတို့ဒါမျိုးတွေနဲ့အဲ့လို၃ဆင့်နဲ့လုပ်ပဲဆိုရင်တော့တတမှာပေါ့။အဲဆိုအခုကဒီ data variant ကအခုအရင်ငကိုဖြစ်ခဲ့တဲ့ data အိန္ဒိယမျိုးဘွားဟာပေါ့။ခလေးတွေပါကူးနေတာနော်။ကြောင်းနေမှာအများဆုံးကူးနေတာ။ဒါကြောင့်အမေရိကန်အစိုးရဆိုရင်ဒါ9နှစ်နဲ့7နှစ်ကိုကာကွယ်ဆေးတွေထိုးပေးရတယ်။အခုတို့ဘူးစားတွေအောင်ထိုးသိမ်းမလို့သူတို့စဉ်းစားနေကြရတယ်။ဒါတွေတော့လုပ်ကိုလုပ်ရမှာ။ပြောချင်တာကရောက်လာမယ်ရောက်လာနိုင်တယ်ပေါ့နော်ဒါရောက်လာမယ်ဆိုတာလေရောက်လာနိုင်တယ်ဒါ expectation ခန့်မှန်းထားတာပေါ့မျှော်လင့်ထားတာ prediction ပေါ့ဒါပေမဲ့အဲ့ဒီတော့အချိန်တစ်ခုအတိုင်းအတာအနေနဲ့လေပြင်ဆင်တင်တာပြင်ဆင်သားမယ်ဒါမျိုးတွေတော့ရှိတာပေါ့ဒါပေမဲ့သူတို့လည်းအမျိုးစုံနဲ့စဉ်းစားနေတာပဲလीဒါဟိုချမ်းသာတဲ့နိုင်ငံကြီးများအတွက်အကောင်းဆုံးသင်ခန်းစာတစ်ခုပဲမစား Gordon Brown ပြောသလိုပဲမင်းတို့ကြီးပဲထိုးလို့မရတော့ဘူးကဘာပါစီရီဝေးရတော့မယ်။နမောလေအခုလိုမျိုးတခြားနိုင်ငံတွေကိုလည်းထုတ်လုပ်ခွင့်ပြုရတော့မယ်။ဒိုသီမိုဒီပြဿနာကမပြီးတော့ဘူး။
အဲ့မျိုးတော့ပြောနေတာပေါ့နော်ဟုတ်တယ် copyright law ကို short ပေးဖို့ကိုပထမတာသိပ္ပံပညာရှင်တွေနဲ့ဒီ lobby သမားတွေပေါ့နော်ဒီတက်ကြွလှုပ်ရှားသူတွေက activist တွေကတောင်းဆိုရန်နေဟိုအမေရိကန်သမ္မတကပါလက်ခံလာပြီပေါ့ကမ္ဘာကောင်းဆောင်တွေစတင်ပြီးလက်ခံလာပြီဆိုတော့သူတို့ညှိနှိုင်းကြမှာပေါ့ဒါပေမဲ့ဘယ်သူကန့်လန့်တိုက်မလဲတော့မသိဘူးလေဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကောင်းလာမှာပေါ့အဲ့တော့ဟိုကျွန်တော်ထင်တာတော့ကျွန်တော်တို့ energy အစိုးရကလည်းထိုးပေးဖို့စီစဉ်နေပါပါဒါယူရီးယားနေဆက်ကနေဖြတ်ပြီးတော့နေဆက်တွေမှာထိုးပေးဖို့လည်းလုပ်နေပါပြီဘာဖြစ်လို့လဲဒါကြောင့်လေအမေရိကန်အစိုးရကတစ်ချိန်လုံးဒီတာဝန်ရှိသူတွေတစ်ချိန်လုံးယူရီးယားကိုလာနေတာဒီကိစ္စပါပဲအဓိကတော့ကာဝစီထိုးပေးဖို့ဟို WHO ကနေပြီးတော့ဒီ COVID အစီအစဉ်တွေထိုးပြဖို့လုပ်နေမှာပါဟိုတေချာတကူကဟိုအားလုံးသိတဲ့အတိုင်းပဲလေဟိုဒီတမျိုးသားလုံးနဲ့ဆိုင်တဲ့ဒီအောင်ပွဲကျင်းပဖို့ဆိုတာတမျိုးသားလုံးကပုံပူအောင်ပါဝင်มาရမှာပါဒါပေမဲ့တေချာနောက်တစ်ခုကလည်းကိုယ့်နေရာနဲ့ကိုယ်ပါဖို့လိုတာလူတိုင်းပေါင်းနေကြရမလို့ပါဘူးတမင်းချက်တဲ့လူလည်းချက်ရအောင်ပါလေစားရည်တဲ့လူလည်းရေးပေါ့ဟိုတွေ့စီလေးတဲ့လူလည်းလဲပေါ့အိမ်သက်ရှင်လုပ်တဲ့လူလည်းလုပ်ပေါ့လူတိုင်းသူနေရသူဖြစ်နေချီလူပဲလိုအပ်တာပါလူတိုင်းတော့စားရည်စရာမလိုပါဘူးပြောချင်တာကဟိုအစည်းအဝေးတက်မဲ့ကျွန်တော်တို့ဝန်ကြီးတွေလောက်ပဲပေါ်ပင်လို့ပါလေဟုတ်ပါတယ်ထိုင်းနိုင်ငံကနေအဆင့်ထိုးပြီးမယ်လို့လည်းသိရပါတယ်ဟိုအပြုလဲဆိုတော့ကျွန်တော်တို့ကဟိုအဓိကယူရချက်ကကဘာကြီးကစူးစမ်းနေပါတယ်ကျွန်တော်ထင်တယ်ထိုးတောင်ထိုးပြီးနေပြီထင်ပါတယ်စူးစမ်းနေပါတယ်သူလုတ်ပြီมาပါမလုတ်ပြီเสียမှာရှိပါဘူးကျွန်တော်မသိပါဘူး voice application အကြောင်းကိုကနလေ
sorry ပါတော့ကျွန်တော်ပြောသူပဲဒီ wise application ကတော့ကျွန်တော်မသိပါဘူးဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့ဟိုစူးစမ်းတဲ့လူတွေကဒီတကဘာလုံးဒီ technical နဲ့ပတ်သက်ပြီးစူးစမ်းနေကြမှာပါဟိုနောက်တစ်ခုကျွန်တော်ခဏပြောသူလိုပဲလीဘောဘင်ကိုင်းမဲ့ဒီလုံးမဲ့လူကဘောဘင်ကိုင်းရမှာပေါ့နော်တမင်းချက်တဲ့လူကတမင်းချက်ရမှာပေါ့နော်တန်ရှင်လုံးတဲ့လူကတအိမ့်တိတ်မှာလို့ပေါ့လောက်ရမှာပေါ့နော်မိစင်တဲ့လူကမိစင်ရမှာပေါ့ဒီအင်တာနက်ကိုဆက်သွယ်တဲ့လူကဆက်သွယ်ရမှာပေါ့ဒါပေမဲ့ဟိုအဲ့ဒါတွေအားလုံးကလူတိုင်းလူတိုင်းကသူ့လုပ်တည်သူ့လုံနိုင်ဖို့အတွက်လေဟိုလုံနိုင်ဖို့အနေအထားတွေဖန်တီးပေးရမှာပေါ့ပြောချင်တာကဟိုတနေရာထဲမှာစုပြုံနေပြီးတော့ဥပမာဘာမှလုပ်လို့မရပဲねဒီအလားသာကျွန်တော်တို့ရဲ့အချိန်တွေကျွန်တော်တို့ရဲ့ဒီလောက်အားတွေကိုမပြုံတရားလေအောင်လေမျိုးပြုံစုံနဲ့စူးစမ်းရမှာပဲလေမဟုတ်တော့ဒီတော်လိုက်တစ်ခုလုံးဟာသူ့နေရာနဲ့သူနဲ့အစင်းစင်းကျွန်တော်တို့တွေကနည်းမျိုးစုံနဲ့ပါဝင်နေရတာဒီ online ဇေယျဝယ်တစ်ခုလောက်တာ online meeting တစ်ခုလောက်တာအစားတာလွယ်ကူတယ်လို့မပါဘူးဒီနေ့ဆိုရင်ဒါကျွန်တော်တို့ဒီပြည်သစ်နိုင်ငံမှာဒီလိုဇေယျဝယ်လုပ်နေတာဒီ sign wine နေနေစားနှစ်ရက်လောက်တာဒါတွေအားလုံးဒီပြင်ဆင်ရတာလို့လွယ်ကူတယ်လို့မပါဘူးကျွန်တော်ပြောချင်တာကတော့မျိုးစုံနဲ့လုပ်နေတာဖြစ်တဲ့အတွက်အချိန်ပြည့်အချိန်ပြည့်လူတွေကသူ့နေရာနဲ့သူစူးစမ်းနေရတယ်စူးစမ်းဖို့အတွက်လည်းသူတို့မှစူးစမ်းနိုင်ဖို့အခွင့်အရေးရှိဖို့လိုအပ်တယ်စူးစမ်းနိုင်ဖို့အနေထားရှိဖို့လိုအပ်တယ်ပြောချင်တာကဟိုစူးစမ်းနိုင်တဲ့ assets ပေါ့နော်အဲ့ဒါကြီးအားလုံးရှိဖို့လည်းလိုအပ်တာပေါ့အဲ့တော့ဟိုအဲ့ဒီ assets ရှိတဲ့ကနေရာမှာဒီ assets တွေကိုသူတို့လည်းဒီလောက်ကြတဲ့အချိန်မှာသူတို့လည်းဒီ access ကိုမရတဲ့အခါမှာတခြားနည်းစူးစမ်းသလိုပဲကျွန်တော်တို့လည်းစူးစမ်းရတာပေါ့ပြောချင်တာကဒီနေ့ဒီဘင်းကြီးဖြစ်စဉ်လိုမျိုးပေါ့နော်သူကမြေပြင်ကလာလို့မရဘူးသူကကောင်းကင်ကလာဖို့စူးစမ်းတာဒီသဘောပဲပေါ့ကျွန်တော်တို့လည်းဒီလိုပဲစူးစမ်းရမှာပဲလीကျွန်တော်တို့ကတော့ဒီကိစ္စနဲ့ပတ်သက်ပြီးအဲ့ဒီနေ့ကျရင်သက်ဆိုင်ရာလူကြီးတွေကတုတ်ပြန်มาပါကျွန်တော်ကတော့ကျိုးမကျင်ပါဘူးဘာမှတာမပြောချင်တဲ့စကားပါဒါပေမဲ့ဒီကြားတစ်ခုကဘာပြင်မှာမရှိပါဘူးနိုင်ငံကိုချစ်လို့နိုင်ငံကိုကောင်းဆောင်လို့ပြည်သူအတွက်လှုပ်ပေးလို့ဖြစ်တယ်ဆိုတည်ပြီးတော့မတရားအဆွတ်ဆွဲခံနေရတာမတရားဖန်ဆီးခံနေရတာအားလုံးပါဟုတ်အားလုံးမတရားဖန်ဆီးခံနေရတာကိုချင်းမီတို့ကစအကုန်ကုန်ပေါ့ကိုပြည်သူဦးတို့ကစဒီကိုဗီဒူရလည်းမရဘူးကိုလူမင်းတို့ကအများကြီးပေါ့အများကြီးပေါ့ပိုက်တဲ့ကုံလို့လည်းပါတဲ့ချင်အများကြီးပေါ့ကျွန်တော်လည်းအကုန်မသိပါဘူးနေမယ်လေဟိုကျွန်တော်တို့ကဟိုအလုံးဒီကျွန်တော်ကတော့တမျိုးသားလုံးလို့ကျွန်တော်ပြော national ဆိုတာနိုင်ငံလုံးဆိုင်ရာနိုင်ငံလုံးနိုင်ငံနဲ့ချီတဲ့ဇီးလုံးညီညွတ်မှုရလည်းရနေပြီဒါအဲ့ဒီစီလုံးညီညွတ်မှုကိုရထားပြင်းလေအဲ့ဒီရထားတာကိုတည်မြဲအောင်ကျွန်တော်တို့ကစ조사နေရအောင်မှာပြောချင်တာကတယောက်တယောက်ပူကတ်နေရအောင်မှာတယောက်တယောက်ဒီဟိုဒီစူပါဂလူးလိုကတ်နေအောင်ကြောချင်းကတ်ရင်ချင်းအပ်ထားအောင်မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မပြီးသေးပါဘူးကိုဗစ်လိုပဲကျွန်တော်တို့တဖြည်းဖြည်းနဲ့ဒါကြီးကိုဒီပပျောက်သွားအောင်အမျိုးဆုံးလုပ်အောင်မှာဒီမေတ္တာကံပိန်းဒီအကောင်ဆုံးလူတိုင်းပါဝင်နိုင်တဲ့နည်းလမ်းပါမေတ္တာကံပိန်းလို့ပါအဲ့ဒီမေတ္တာကံပိန်းတွင်ဒီမေတ္တာပို့ခြင်းဆူတောင်းပေးခြင်းအမှန်ကိုလက်ခံခြင်းအမှားကိုညှဉ်းပန်းခြင်းအမှားကိုအမှားမှန်သိခြင်းအမှားကိုလည်းအမှားမှန်သိရမှာနော်အဲ့ဒီအမှားကိုတွေ့ဝိုက်တော့နည်းနဲ့လက်ခံနေခြင်းကလည်းမှားနေတယ်ဆိုတာကိုသိရမှာအမှားကိုတွေ့ဝဲသောနီးနဲ့လက်ခံနေခြင်းအတိမတ်ပြုခြင်းဒီလဲမှားနေတယ်ဆိုတာကိုသိရမှာ right and wrong ဆိုတဲ့ဒီအမှားနဲ့အမှန်ပေါ်မှာပြက်ပြက်သားသားရှင်းရှင်းလင်းလင်းရက်တီလာပြီးရက်တီလာချက်တွေများလာပြီးများလာပြီးဆိုရင်အဲ့ဒါတွေအားလုံးကိုလည်းကျွန်တော်တို့လက်ခံလာပြီးဆိုရင်ဖြစ်လာမှာပါဟိုလူရဲ့သဘောတဘာဝအရာဒီအတ္တလေးတွေလျှော့ပြီးတော့ဒီတကယ်တမ်းစူးစမ်းနေတဲ့ဒီပြည်သူများပေါ့နော်ဒီကိုလေမေတ္တာကံပိန်းလေးဆုတောင်းပေးကြပါတတ်နိုင်တဲ့ဘက်ကကူညီပေးကြပါဟို
တချို့ကတော့ပြောစရာရှိတယ်ဟိုဒီနေရာမှာကျွန်တော်တို့ရှူတောင်းနှစ်ခုနဲ့အငင်းပွားစရာလေးကျွန်တော်နည်းနည်းတင်ပြပေးလိုက်ခြင်းတယ်လှူဖို့ဆိုတာအလုပ်ရှိမှလှူလို့ရမှာလေဝင်ငွေရှိမှလှူလို့ရမှာလေဒါပေမဲ့အဲ့ဒီဝင်ငွေကလည်းအခုထွက်ရှာမှရမယ်ဆိုတော့မရှိလို့မလှူမလှူလို့မရှိဖြစ်အောင်မှာပြောချင်တာကအလုတ်စင်ပြေမှလှူလို့ရမှာအဲ့ဒီအလုတ်စင်ပြေပြောရလဲဦးလက်ရှိအနေထားကလည်းကိုလက်စားဖို့ကလည်းလက်ရှိဒီအခင်းချင်းအောက်မှာမလုတ်ပြန်ရင်လည်းအလုတ်မရှိဘူးအလုတ်မရှိရင်စားစရာမရှိဘူးစားစရာမရှိရင်ကိုလက်စားစရာမရှိဘူးလှူလို့လည်းမရှိပြန်ဘူးကဲဒီအခင်းချင်းအောက်ကလည်းဒီကိုဗစ်ကြားထဲမှာပဲကိုကကျင်လည်ရတာဖြစ်တဲ့အတွက်ကိုဗစ်ပိုးလည်းကူးနိုင်တယ်ကိုဗစ်ပိုးလည်းအားပေးသလိုဖြစ်နေပြီးတော့တကယ်ကိုဗစ်ပိုးအပိဒလိုဖြစ်တဲ့အပြင်ကိုပိပိုးကိုကူကမှာပဲကူရောလောလောဆယ်ကိုစားစရာမရှိရင်ကိုပိပိုးကိုတိုက်ဖြတ်မယ်ဤပညာတွေကိုပိပိုးကာဝယ်ဆေးလုံးမယ်ကာဝယ်ဆေးကိုလူမဲ့ပတ်စံတွေနိုင်ငံတော်အစိုးရကိုအခုဆိုကျွန်တော်ဒီမှာအခွန်ဆောင်ရမှာအလုပ်ရလဲလုပ်အောင်မယ်အဲ့ဒါဒီအခုပြောနေတဲ့ risk and benefit ပဲ balance လုပ်အောင်မှာလော့ဒ်ဒေါင်းလုပ်ချင်းအခုတို့ဒီနိုင်ငံထဲမှာဥပဒေတွေ balance လုပ်အဲ့ balance ပဲလေဒီနေ့ကျွန်တော်ကျမ်းမာရေးဝန်ကြီးပြောသွားသလိုပဲ UK မှာတော့ဒါမဲ့သူပြောတယ်နော်ကိုဗစ်နဲ့ပတ်သက်လာရင်တာဝန်ယူရမယ်ဆိုတာမရှိဘူးတဲ့ဘာလို့ကိုဗစ်ပိုးသည်ဘယ်သူမှတာဝန်မခံနိုင်ဘူးခံမှန်ရခက်တယ်တွေ့ဒါမဲ့ဖြစ်သင့်ဖြစ်ထိုက်တာတော့သူပြောနိုင်တယ်မကြမီအချိန်တွင်းမှာတော့ UK နိုင်ငံမှာလော့ဒ်ဒေါင်းလုပ်ဖို့မရှိဘူး working from home လုပ်ဖို့မရှိဘူးတဲ့ပြီးတော့ social distancing ခက်ခွက်ခွာနေတဲ့ကိစ္စတွေအစိုးရ mandatory ပေါ့နော်မလုပ်မနေရမကတ်သက်ဘူးတဲ့သုံးပေကွာလေကျွန်တော်အရင်တော့ဆို3ပေကွာ rule တွေထုတ်တာလားဘာဖြစ်လို့ဆိုအဲ့သုံးခုလုတ်ချင်းစီးပွားရေးအရာ impact ရှိတယ်လူမှုရေးအရာ impact ရှိတယ်ကျန်းမာရေးအရာ mental health impact ရှိတယ်သုံးခုလုံးရှိတယ်ဒါပေမဲ့အဲ့ဒါကိုတင်းတောက်ကမေးတယ်မင်းအဲ့လိုပြောတဲ့စကားကိုတာဝန်ယူမှာလားလို့ဝန်ကြီးကိုမေးတယ်ဝန်ကြီးကငါဘလို့တာဝန်ယူတဲ့စကားငါမပေးနိုင်ဘူးတဲ့ဘာဖြစ်လို့ဆိုတော့ခံမှန်ရခဲ့တဲ့ပိုးဖြစ်တဲ့တွေ့ဘယ်သူမှလည်းပေးနိုင်မှာမဟုတ်ဘူးအချိန်နဲ့အချိန်ကရသွားရမှာပဲဒါကြောင့်ကိုဗစ်ပိုးကိုလူတွေအိမ်ထဲမှာလူတိုင်းကိုပိတ်လောင်ထားလိုက်မယ်အကုန်လုံးလော့ဒ်ဒေါင်းချတာရင်ကိုဗစ်မကူးတော့ဘူးလေအဲ့တော့ကောင်းမှာမဟုတ်ဘူးလားဒါပေမဲ့အဲ့လိုမျိုးလုပ်လို့မရပြန်တဲ့အချက်ကလည်းဘာဖြစ်မလဲကိုဗစ်ပိုးကိုတိုက်ခိုက်ဖို့အတွက်နိုင်ငံမှာပတ်စံလူတွေစီးပွားရေးရန်ရမယ်အဲ့ဒီသိပ္ပံပညာရှင်တွေပတ်စံထောက်ပံ့ရမယ်စေတဝန်ပတ်စံလူတွေအဲ့တော့လူတွေလည်းအလုပ်ထွက်လို့ရမယ်အဲ့လိုအလုပ်ထွက်တဲ့လူကလည်းကိုဗစ်ပိုးကိုအားပေးသလိုဖြစ်တယ်အဲ့ဒါကအဲ့ဒီကိုဗစ်ပိုးကလည်းကိုဗစ်ပိုးကူးဆက်ပြီးတော့လည်းအန္တရာယ်ရှိတယ်ဒီ3ခုကိုကျွန်တော်က balance လုပ်ရမှာဆိုလိုချင်တာကတချို့တွေအခုသွာလာနေတယ်လုံနေကြတယ်ဆိုတာလေဒီရှုထောက်ကကြည့်ဒါ balance risk and benefit ကို balance လုပ်ဖို့လိုတယ် risk လည်းအရင်မလုပ်နဲ့အာဏာရှင်ကြီးများကိုကြုံပိုင်ရှင်ကြီးများကိုအရန်အားပေးတာမျိုးလည်းမဖြစ်ရလေအောင်ကိုလဲဝင်ငွေလေးရအောင်ရတဲ့ဝင်ငွေလေးရလေကိုဒေါ်လာရေးကိုထောက်ပံ့လို့ရအောင်ကိုပိသားလို့ဒါမျိုးပေါ့ risk and benefit ပေါ့အန်ဒီရနဲ့အကျိုးကျေးဇူးကိုချင့်ချိန်ပြီးတော့လည်းလုပ်ဖို့လိုအပ်တယ်ဒါကိုဆိုလို့ကျင်တာကိုဗစ်ရဲ့သဘောတရားပဲဒါချင့်ချိန်ရမှာအဲ့တော့တချို့လူတွေကလည်းသူစီပွားရေးသူကိုကြိုးတွဲလို့နေတာလည်းရှိမယ်သူမိသားစုတွေလည်းကိုဗစ်လိုပဲမရှိမဖြစ်ထွက်လို့နေရတာမျိုးပေါ့အာဏာရှင်ကြားမှာလည်းသွားတုတ်လိုက်ရင်အာဏာရှင်ကိုအားပေးသူလိုများဖြစ်သွားမလားတခါအာဏာရှင်ကပဲကိုပြန်ပြီးအနေဖြစ်အောင်လုပ်မလားအဲ့ဘလို့စားမှာလဲအဲ့လားမပတ်စံလည်းမရှိတော့စားစရာမရှိလဲဒေါ်လာရေးကိုဘာနဲ့ထောက်ပံ့မှာလဲဒါမျိုးတွေပေါ့ဆက်ဆက်နေတာတွေရှိတယ်အဲ့တော့ကျွန်တော်တို့ဒီဒွေလူရဖို့အခြေအနေရှိပါတယ်သူတို့ပြေလည်အောင်လုပ်ပြမှာပါကျွန်တော်ပြောသလိုဟိုတနေ့ကပြောသလိုဘောက်ချာနံပါတ်တွေနဲ့လုပ်ပြပါရင်တခုခုပေါ်ပြစ်မှာပါတခုခုတော့ပြစ်မှာပါဟို reason benefit ကိုချင်းချင်ရမှာပါဒီနေ့လည်းကောင်းမယ်ဒီ covid ရန်ကောဒီကျွန်မရှင်ကြီးများရဲ့ဒီအာနာရှင်ရဲ့ရန်ကောဒီနှစ်ခုလေးပါအရာလေးကိုကျွန်တော်တို့ချင့်ကြင်ပြီးတက္ကလာမှာဟိုပြည်သူဒီအမြဲမှန်ပါတယ်ပြည်သူကိုကျွန်တော်တို့ကအပြစ်ပြောလို့မရပါဘူးပြည်သူကအကူပြည်သူကခံထားတဲ့ဝန်ကြီးတွေပါပြည်သူကခံထားတဲ့အစိုးရတွေပါဒါပေမဲ့အဲ့ဒီပြည်သူကကိုလေကိုအမှန်မှန်ကန်ကန်တော့ဒီဥဆောင်မှုပေးပြီးတော့လမ်းပြဖို့လိုသလိုတချို့နားမလဲတဲ့လူတွေရှိရင်ဟိုရင်းရင်းကြီးကြီးနဲ့ပဲရှင်းပြဖို့လိုတာပါပြောချင်တာကသူရဲ့အန္တရာယ်နဲ့သူတို့ရမယ်အကျိုးကျေးဇူးချင်းချင်းပေါ့မင်းချမ်းသာသွားမယ်အသင်ချမ်းသာသွားမယ်အသင်အာဏာရသွားမယ်ဘလောက်ကြာမှာလဲအနှစ်20လားအနှစ်30လားအနှစ်40လားရာသက်ပံလားအဲ့ဒီရာသက်ပံလဲအသင်သက်ရှိသူပဲလားအသင်သက်မရှိတော့ရောလား
အဲ့ဒီကနေချမ်းသာမှုနဲ့ပြစ်လာမယ်နောက်ဆုံးတဲ့ပြဿနာကိုအသင်ချမ်းသာလာပါပြီဒါပေမဲ့ချမ်းသာလာတဲ့အသင်ပါဝင်ခြင်းမှာကတော့အလိုကျွန်တော်ပြောဆိုစေဦးကအတူတူတေချောက်လောက်ကောင်းလေအတူချောက်တော်လောက်ကောင်းလေးညင်းညမ်းတော့အသင်လည်းတက်တူမှာပဲအခုလိုကိုဗစ်ထိ ंछ ုတ်တာကိုမမှန်ငယ်မထိ ंछ ုတ်နိုင်တဲ့ခါမှာအဲ့ကိုဗစ်ပိုးအသင်ချမ်းသာတဲ့ကိုလိုနီရောခရိုပီးယားရောခရိုဝါရောဘီလီယံနာရောဘီလီယံနာရောလည်းထိပြီးဆုံးရှုံးနိုင်တာပဲမမှန်ငယ်ထိ ंछ ုတ်တဲ့နိုင်ငံမှာလည်းနည်းနည်းသက်သာမှာပေါ့အများကြီးတာဒီကလူတိုင်းလူတိုင်းသူတို့ရဲ့ဒီ risk နဲ့အန္တရာယ်နဲ့အကျိုးကျေးဇူးကိုချင့်ချိန်ပြီးသူ level နဲ့သူအားလုံးသွားလိုက်ရင်အဓိကအားလုံးကျွန်တော်တို့ဒီအလေးသာမှာကတော်လန်ရေးကြီးနိုင်ဖို့အဲ့တော့တော်လန်ရေးကြီးနိုင်ဖို့အလေးသာစွာနဲ့အဲ့ဒီ benefit ကိုရဖို့အတွက် risk တွေကိုအန္တရာယ်ကိုရှော့ပြီးသွားရင်ကျွန်တော်အဲ့လိုမျိုးနီးနဲ့စီးလုံးကြမယ်ဆိုရင်ဓမျိုးသားလုံးနိုင်ငံနဲ့ချီပြီးစီးလုံးကြမယ်ဆိုရင်ကျွန်တော်တို့အနည်းဆက်ဆိုအများဆုံးအောင်ပွဲရမှာပဲငြိမ်းချမ်းနဲ့လည်းပြီးသွားနိုင်တာပဲပြောလို့ကျင်တာကဒီဟိုအမေကတော့သူတို့ပို့ပြီးမှာပါပို့ရမှာပါဒီမေးတွေပါတရားလေဒီဟိုသူဒါရိုက်ဒီတရားငန်းနဲ့900ဝယ်တဲ့စနစ်ကိုသူတို့နည်းနည်းအပြောင်းလဲတွေ technical challenge တွေရှိနေပါတယ်ဖြစ်ပါလိမ့်မယ်သူတို့လည်းတကယ်ကြိုးစားနေကြတာပါ။ဟိုရွေ့မှာပါ။ဗျာဒီတွေ့ရင်ရွေ့မယ်။ကျွန်တော်ကလည်းပြောသလိုပဲဟိုဘသူကမှလည်းအပြစ်မပြောခြင်းပါဘူး။ဒါလူတိုင်းလူတိုင်းဒီတေချာချင့်ချင်ပြီးသူတို့ရှိဖို့ပဲလို့တယ်။ရင်ထဲမှာမေတ္တာကံမေတ္တီလို့ဖို့လို့တယ်။ဒီသူတို့ကျွန်တော်ပြောသလိုပဲလေ။ဟိုမနာလိုပြီးတော့ကြွားတယ်လို့ပြမှာဆိုလို့အာလုံးသိသိသိပြောနေတာလေ။အဓိက risk ကကဘာကြီးကိုလေကြောက်ရတယ်ဒါယူယူသသားပြောတာကဘာမှာရှိနေတဲ့ဒီမီဒီယာတွေကိုလည်းကြောက်ရတယ်မီဒီယာတွေကလည်းဖွာမှာကြောက်ရတယ်ဟောကျွန်တော်တို့ရဲ့ဒီနှွေဦးဒေါ်လာရေငွေတိစားကြောက်ကဘာမှာနာမည်ကြီးနေတယ်မီဒီယာတွေကလည်းသိချင်နေတယ်အဲ့တော့ဟိုအကြွားလုံပြီးတော့ဒါတိုင်းရှင်အပြောင်းလဲတွေမဖြစ်အောင်လေတိမ့်တိမ့်ပြောနေကြတာဖြစ်မှာပါဒါယူယူသသားပဲရှင်းပြတာလေဟိုဟိုဆိုလိုချင်တာကလိုအပ်ရင်လိုအပ်တယ်လို့သူတို့ပြောမှာပါပြောချင်တာကကမ္ဘာမီဒီယာတွေလည်းဒါဟိုလိုက်နေကြပါပဲလေကျွန်တော်သိချင်တာသိတယ်မလားသူတို့လည်းဟိုပြောချင်တာကဟိုကျွမ်းကျင်တဲ့ပညာရှင်ဆိုတာကောက်ချက်မျိုးစုံနီးမျိုးစုံနဲ့ကောက်ချက်ခြားတတ်တယ်ဘကူဘဲဘဲကိုအလေးသာတယ်လေပေါ့ဦးလက်ဝဲလက်ရလို့ပေါ့လက်ဝဲအတွေးခေါ်နဲ့လက်ရအတွေးခေါ်ပေါ့ကိုဇာဗီတီပါတီအတွေးခေါ်နဲ့လေပါအတွေးခေါ်ပေါ့ဒီလီဘရယ်ဒီမိုကရက်တစ်ဂရိတ်တူကိုသူတို့ဒီသူတို့အတွေးခေါ်သူတို့ပရင်စစ်ပယ်ကိုပဲသူတို့ဆွဲပြီးကောက်ချက်ချမှာပဲလीပြောတဲ့ရှုတော့ခြင်းပဲတူမလဲအဲ့ဒါကြောင့်ဒီကျွန်တော်တို့ဒီအလဲကျွန်တော်တို့ကြောင့်အလဲကိုတောက်လျှောက်ပြောနေတာအလဲလန်းစင်နဲ့ကျွန်တော်တို့ဒီထင်းထင်းသိသိပြောနေကြရတာဒေသတခုကအောင်မြင်နေတယ်ခမန်းနာတာတွေအောင်မြင်နေဗာပြီးလို့လဲကျွန်တော်တို့ပြည်သူကိုကျွန်တော်ပြည်သူကညီတာဟုတ်အဲ့ဒါလေးကိုကျွန်တော်ကပြောချင်တာပါဟုတ်ပါတယ်ဒါကိုဗစ်နဲ့သဘောတရားပဲအစိုးရတော့သတိထားမှာပါကျွန်တော်ပြောနေတဲ့အန္တရာယ်နဲ့ရရှိမဲ့ကောင်းကျိုးကိုချင့်ချိန်ရမှာပါဘယ်လန့်လုပ်ဖို့လိုအပ်တယ်ကျေးဇူးပါဒါလူတိုင်းအားပေးနေမယ်ဘာလို့လဲဆိုတော့တမိုင်းတစ်ခွေမှာကိုယ့်အိမ်ဒီမှာဂုဏ်သူဆောင်ကပ်ပြလို့တင်ထားလို့ရမယ်အရာပါဆွေးစစ်ဒါစဉ်မြေဆက်ကိုအဖေတွေအဖိုးတွေဘာတွေလုပ်ခဲ့တယ်ဆိုတော့ဟိုနိုင်ငံအတွက်တမျိုးသားလုံး national အတွက်ဆိုတဲ့ဟာပါဟိုမနာလိုတဲ့လူတွေအပြတ်သမားတွေကတော့သူတို့နီးမျိုးစုံနဲ့ပြောမှာပေါ့လေဒါပေမဲ့အဲ့ဒါတွေကူဆိုင်စရာမလိုပါဘူးကျွန်တော်တို့တရားဝင်အစိုးရရဲ့ဒီ website တွေကြေညာချက်တွေသတင်းထုတ်ပြန်မှုတွေသူတို့ပြောတဲ့မိကုံးတွေ interview တွေကဒါအတိအကျပါကျန်တဲ့ဟာတွေကတော့ဒါနီးမျိုးစုံနဲ့ပြောကြမှာပဲလေ။ဟုတ်ကဲ့ကျွန်တော်အခါကွင်းသိရင်ဆိုပြီးပါဦးမယ်။နမရယ် ICC အောင်မြင်မှုကပြည်သူတွေထောက်ခံမှုပါပါတယ်သူတို့လည်းသိပါတယ်ပြည်သူတွေအားလုံးထောက်ခံမှုပါပါတယ်
အမှန်ကတော့ RFA BBC view ရာသူတို့ဘက်ကမဟုတ်ပါဘူး BBC နဲ့ BBC က UK အစိုးရရဲ့သတင်းဌာနအစိုးရသတင်းဌာနเนาะဒါပေတာတော့တော့ freedom လို့တော့ပြောတယ်ဒါပေမဲ့နိုင်ငံတော်သတင်းဌာနကျွန်တော်တို့အခွန်နဲ့ကျွန်တော်ဆိုတာရေဒီယိုအခွန်တလားကိုကျွန်တော်တင်ငါးပေါင်လာမသိပေးနေရတယ်ကျွန်တော်ပတ်စံပေးနေရတာ BBC ကကျွန်တော်တို့ကပတ်စံပေးရတာ RF နဲ့ VOA ကအမေရိကန်အစိုးရရဲ့ policy ရေးရအစိုးရ policy ခင်ဗျဝါဒဖြန့်ရေးဗမာလိုပြောရင်မြမအတန်လိုပဲအမေရိကန်အစိုးရရဲ့ဝါဒဖြန့်ရေးရန်တရားခင်ဗျဒါကျွန်တော်ရိုးရိုးလေးတက်တက်ပြောတာအဲ့တော့အဓိကအဲ့ဒီမှာလုံနေတဲ့လူတွေရဲ့ကံကံရှင်တူဦးချင်းတွေရဲ့စိတ်ထားနဲ့ပဲဆိုင်မယ်လို့ကျွန်တော်ယူဆတယ်ဒရင်ဌာနနဲ့မဆိုင်ဘူးဒရင်ဌာနကတော့အမေရိကန်အစိုးရရဲ့ဝါဒဖြန့်ရေးဒရင်ရန်တရားပဲ BBC ကကြတော့ဒီအနောက်နိုင်ငံ UK အစိုးရရဲ့ဒရင်ဌာနပဲအဲ့ဒါကြောင့်ကျွန်တော်ပြောလေအဲ့ဒီမှာလုံနေတဲ့တူးချင်းတူးချင်းစီရဲ့စန္ဒနဲ့ဒရင်ဖော်ပြမှုကျွန်တော်ကတော့ပြောသလိုကောက်ချက်နှစ်ခုဆွဲတဲ့နေရာမှာကောက်ချက်လိုရာဆွဲမှုတွေပဲအဲ့လိုပဲပြောရမှာပါဟိုဒါမဲ့တို့မြတ်မြတ်တတနဲ့တို့တည်င်းနေလို့တော့တို့အတက်နိုင်ဆုံးဖြစ်ပြင်ပြနေတာပါ shoot out မျိုးစုံအောင် fail ဖြစ်အောင်ပေါ့နော် policy တွေတို့မှာရှိပါတယ်တို့မှာလည်းဟို line နာရမယ်ကျင့်ဒီတည်င်းဒီနိုင်ငံကတည်င်းဌာနတွေ journalism တွေဒီတည်င်းကျင်ညာသူတွေ line နာရမယ်ကျင့်ဝတ်တွေစည်းကမ်းတွေရှိပါတယ်ဒေတာတခုကအမေရိကန်အစိုးရရဲ့ဝါဒဖြန့်ရေးရန်တရားနဲ့ UK အစိုးရရဲ့ဝါဒဖြန့်ရေးရန်တရားပဲပြောကြတာကအဲ့ဒီဝါဒပြန်ကြီးကလည်းဘာကိုဝါဒပြန်နေတာလဲလွတ်လပ်တဲ့ဒီမိုကရေစီနိုင်ငံ Western value American value ဒီ democratic value တွေကိုအခြေခံတဲ့သတင်းထုတ်ပြန်မှုဌာနပါအဲ့ဒါကိုပြောကြတာပါဒါသူဦးချင်းရဲ့သတင်းလွှင့်နေတဲ့လူတွေပဲအဲ့ဒါကြတော့ American အစိုးရကလူတွေမဟုတ်လေကိုယ့်မြန်မာနိုင်ငံသားတွေလွှင့်နေတာလေအဲ့တော့ဟိုကျွန်တော်တို့ရဲ့ဒီအနေအများကြေရခက်မှုတော့ရှိမှာပေါ့နော်ကျွန်တော်တို့ရဲ့ဟိုကျွန်တော်ပြောသလိုပဲဒီနိုင်ငံဒီမှာကျွန်တော်တို့ဘလောက်ပဲပြောင်းလဲပြောင်းလဲလာကျွန်တော်ဒီအနှစ်80ကြာဒီကျွန်ပိုင်ရှင်ကြီးများရဲ့ဒီအောက်မှာနေခဲ့ရတဲ့အတွေ့တော့နည်းနည်းပါးပါးတော့ရှိမှာပေါ့ကျွန်တော်လည်းရှိနေနိုင်တာပဲလေလူတိုင်းရှိနေတာဘာလို့တော့ကျွန်တော်တို့ကြီးပြင်းခဲ့ရတာရှောင်လွဲလို့မရတဲ့အားတွေပေါ့ဘာမှလို့ပြောတော့ကျိုးဟာတွေကယူဆွဲနေတာပေါ့အဲ့တော့ဒေတာတခုကတော့သူတို့ဒီမိုဒီအစိုးရတည်းရဲ့သတင်းဌာနပါ။ဟိုတို့ကြီးကောင်းစီကတကားပိတ်တာကဒါသူ့ရဲ့လှုပ်ထိုးလို့နေခင်ဗျာ။ဒါတကားပိတ်စီဝေးကဒါကျွန်တော်တို့ဗမာကြီးမှမဟုတ်တကားပါလုံးကြီးတည်းတကားပိတ်တာဒါသူတို့ရဲ့လှုပ်ထိုးလို့နေ။လူငယ်များနဲ့ကျွန်တော် virtual meeting လုပ်ပြီးချင်ပါတယ်ကျွန်တော်လည်းတကယ်မအားလို့ပါကျွန်တော်မှာအလုတ်ချိန်နဲ့ဒီကျွန်တော်တနေ့ကြိုးစားပါမယ်တို့ပြီးခဲ့တဲ့3-5လကကျွန်တော်ဒီ zoom meeting တွေပိုင်းလုပ်လိုက်သေးတယ်အဲ့တုန်းကအဲ့တုန်းကလည်းခဏပဲလုပ်ဖြစ်တယ်လုပ်ပြပါပါကျွန်တော်လုပ်ပြချင်ပါတယ်ဟိုအမေးဖြေလေးတွေကျွန်တော် zoom meeting ဟိုကြီးညာပြီးတော့ကျွန်တော်လုပ်ပြချင်ပါတယ်ဟိုပြောချင်တာကဟိုအမှန်ကမဟုတ်ပါဘူးကျွန်တော်တို့ကဟိုတချို့ဟာတွေကကျွန်တော်တို့နဲ့အမြင်မတူတော့လေသူတို့ကိုပြောမိသလိုဖြစ်တာပေါ့လေသူတို့ကလည်းသူတို့စီးနဲ့ကန်းနဲ့ပါဒီဟိုကျွန်တော်သူတို့လည်းအပြစ်မမြင်ပါဘူးသူတို့တည်းတည်င်းဌာနအကြီးတွေပါသူကျွန်တော်တို့နဲ့ဟိုအဝေးမကောမတူတာလေးလည်းဖြစ်နိုင်ပါတယ်ဒါပေမဲ့သူတို့လည်းစူးစမ်းနေတာပါဟိုဒီကျွန်မရှင်ကြီးများတည်င်းထားတာတော့ရှင်းတယ်လေဒါသူတို့ကပြောချင်တာပြောမယ်သူတို့လှုပ်ချင်တာလှုပ်မယ်သူတို့ရေးချင်တာရေးမယ်ဒါကတော့အသေးကြပဲလေပြင်းထဲမှာသူတို့အုပ်ပြင်းထဲမှာလက်ပတ်နဲ့တည်င်းထားတာတွေအားလေသူတို့ကိုစန့်ချင်ပြီးတရားမှရေးလို့များရေးအကုန်လုံးထောင်ထဲထည့်လိုက်ပါလေအဲ့ပေါ့နိုင်ငံတိုင်းမှာတော့ဒီတရုတ်တို့ထိုင်ဝမ်တို့ဒီယူကရိန်းတို့ရုရှားတို့ကရှိနေတာတော့အမှန်ပဲလေဒါပေမဲ့ကျွန်တော်တို့ကအင်ဒီနာချင်းအာဆီယံရဲ့အရေးကြီးတဲ့နိုင်ငံများရဲ့အသိမှတ်ပြုမှုကိုရလာပြီပေါ့ကျွန်တော်တို့ရဲ့ဒေါ်လာရေးကြီးတာခြေလှမ်းနေအောင်မြင်နေပါပြီဟုတ်ပါတယ်ဒါကြောင့်လည်းကျွန်တော်မလုပ်တာပါဇူမတင်လုံးရင်မျက်နှာပြရင်အနေရှိတာတို့ပြောတာဆိုတာတွေရှိတဲ့အတွက်
ဒါကြောင့်လဲကျွန်တော်ကပြည်တွင်းကလူတွေကိုသူစိုးရိမ်လို့လဲမလို့နောက်ပိုင်းကျွန်တော်မလုပ်တော့တာဒါကြောင့်ကျွန်တော်ရက်လိုက်တာကျွန်တော်ပြောသလိုပေါ့အများကြီးပြောစရာရှိပါတယ်ဟိုအဓိကကျွန်တော်ဒီနေ့ပေးခြင်းတဲ့ message ကဒီအဓိကဒီနေ့ကျွန်တော်ပေးခြင်းတဲ့ message ကစည်းလုံးကြဖို့လိုအပ်ပါတယ်စည်းလုံးနေပါတယ်ကျေးဇူးတင်ပါတယ်ဆက်လက်ပြီးစည်းလုံးမိကြပါဒီတမျိုးသားလုံးအောင်ပွဲနေမှာနိုင်ငံလုံးဆိုင်ရာအောင်ပွဲနေမှာ national လို့ national ကိုကျွန်တော်နိုင်ငံလုံးဆိုင်ရာလို့သုံးခြင်းပါတယ်မြန်မာနိုင်ငံမှာတော့အမျိုးသားအောင်ပွဲနေလို့သုံးပါတယ်နိုင်ငံလုံးဆိုင်ရာအောင်ပွဲနေမှာဆက်လက်ပြီးစည်းလုံးပြီးလေးကြပါအောင်မြင်မှုတွေရှိနေပါတယ်အောင်ပွဲတွေရှိနေပါတယ်တချို့အားတွေကကျွန်တော်ပြောသလိုပေါ့နော်ဟိုကြွားတာလို့ဖြစ်မှာမနာလို့ဖြစ်ပြီးတော့မဖြစ်မှာဆိုလို့သူတိတ်တိတ်ပြောဆိုနေကြတာရှိပါတယ်ဟုတ်ပါတယ်ဒီပင်းဖြစ်စဉ်လိုမျိုးပေါ့နော်အဲ့တော့အားလုံးကိုလည်းကျေးဇူးတင်ပါတယ်ဒါဆိုရင်လည်းကျွန်တော်ကိုခွင့်ပြုပါဦးကျွန်တော်လည်းဟိုဒီနေ့ကောင်းစဉ်အနေနဲ့စီလုံးမှုအာထင်းစီရတချောင်းစင်းဆိုရင်ချိုးရတာလွယ်ပါတယ်ထင်းစီရကြီးရင်ကြီးရင်ကြီးတာလည်းများကျွန်တော်တို့လွယ်လွယ်နဲ့ချိုးလို့မရပါဘူးတန်နဲ့မှာတဲ့ဖြစ်စီဖြစ်သွားနိုင်ပါတယ်ဖြစ်လည်းဖြစ်နေပါပြီယနေ့ဒီမြန်မာပလာဇာကိစ္စမျိုးကတကယ်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ပြောသလိုပဲဆက်လက်ပြီးတော့ကျွန်တော်တို့ဒီဇီးလုံးကြပြီးတော့ဒီတမျိုးသားလုံးဆိုင်ရာအောင်ပွဲကြီးတကယ်ကိုရပါပါကျွန်တော်တို့ဒီတကယ်ဇီးလုံးကိုလိုအပ်ပါတယ်ဟိုဇီးလုံးညီညီဇီးလုံးချင်းညီအောင်ကြောင်းပြပါကျွန်တော်တို့ရွေချက်တွေကောင်းတယ်အနည်းဆုံးကျွန်တော်အမြဲတမ်းပြောတဲ့စကားမေတ္တာကမ်ပိန်းလုပ်ပြီးပါမေတ္တာကမ်ပိန်းလုပ်ပြီးပါအမားကိုအမှန်မှန်သိပါအမားကိုအမှန်ထင်နေတာကိုလည်းမှားတယ်ဆိုတာသိပြီပါအမားကိုလက်မခံဖို့နေပြီပါအမှန်ကိုယက်တီပြီပါအဲ့ဒါဆိုရင်ကျွန်တော်တို့အောင်မြင်ပြီဆိုတဲ့အကြောင်းပြောကြလို့ရင်အရေးတော်ပုံအောင်နေပါပြီအောင်လည်းအောင်ရပါပြီမင်္ဂလာပါခင်ဗျာ